အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်ဆန်းခြင်းအတန်ထွက်ဇာတ်လမ်းကောင်းများကိုပုံမှန်တင်ဆက်ပေးရရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ပရိသတ်များအတွက်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းကတော့ရေစင်ရှာပုံတော်ဆိုတဲ့တော်တွင်လျှို့ဝှက်ဆန်းစားကံဝတ္ထုဇာတ်လမ်းလေးကိုအတန်ထွက်ဇာတ်လမ်းအဖြစ်နဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကတော့စာရေးဆရာကြီးဖိုးကျော်ရဲ့လက်ရမွန်တွေကတပုတ်ဖြစ်ပါတယ်အခန်း1စင်သေးချောင်းမန်နေဂျာဦးလှကျော်သားတို့အဖွဲ့အနေနဲ့စခန်းတစ်ခုထပ်ပြောင်းကြရမယ့်ရက်ကိုကြာရောက်လာပါတယ်ဒါကြောင့်မို့တစ်တော့ကြိုးဝိုင်းတစ်ခုလုံးဟာပြောင်းရွှေ့ကြရမယ့်အလုပ်သမားတွေနဲ့စုညံနေပါတယ်အချို့အလုပ်သမားတွေကသူတို့ရဲ့ပစ္စည်းတွေကိုထုတ်သူထုတ်ပိုးသူပိုးနဲ့အလုပ်ရှုပ်နေကြသလိုတချို့ကလည်းအေးအေးဆေးဆေးစားတော့ပြီးမှစခန်းရွှေ့ကြရမှာဖြစ်တာမို့ဝါကြီတော်များနဲ့စိန်ပြေနှပြေဝိုင်းဖွဲ့ကောင်းနေကြပါတယ်အလုသမားများဟာမိမိတို့ရဲ့ဝန်စည်းစလဲတွေကိုတနိုင်စာထုတ်ပိုးထမ်းရွက်သွားနိုင်ကြပြီမယ်လေမန်နေဂျာဦးလှကျော်သားနဲ့ရုံးဖွဲ့တို့ကတော့မိုးကရော့ဖြင့်တဲအလုစာအုပ်စာဖိုင်များအပြင်အလုနဲ့ပတ်သက်တဲ့အခြားဝန်စည်းစလဲများကလည်းများပြားလွန့်လာတဲ့အတွက်စခန်းရွှေ့ပြောင်းရမှာစင်မပါရင်ဘလို့မှမပြောင်းရွှေ့နိုင်ပဲဖြစ်နေပါတယ်ဒါကြောင့်မို့စခန်းပြောင်းမဲ့ဤနေရာမှာဝန်စည်းစလဲတွေအားလုံးကိုအစင်းသင်းထုတ်ပူပြီးစည်းကမှာပဲစင်းနှစ်ကောင်မှတကောင်မျှစခန်းရွှေ့ပြောင်းရကိုလိုက်ပါနိုင်ခြင်းမရှိဟုဗမောင်နဲ့ကျော်စံစင်ဦးစည်းနှစ်ယောက်စလုံးကလာပြီးသတင်းပို့ကြပါတယ်ဒီလိုကြတော့ဦးလှကျော်သားကအကြီးအကျယ်ဒေါပွားလို့နေပါပြီအေးကောင်းကြတာပေါ့ကွာတိတ်ကောင်းမင်းတို့နှစ်ယောက်ငါအလုပ်မှာဒီထက်ပူပြီးအနှောက်ယှက်ပေးဖို့ကောမရှိကြတော့ဘူးလားကွာတစ်ထုတ်လို့ရင်မန်နေဂျာကဒေါသနဲ့អော်လိုက်တဲ့အခါဗမောင်ဆိုတဲ့စင်ဦးစည်းကဦးကောင်းငိုက်ဆိုင်ကျသွားပြီးတော့ကျော်ဆန်ကတော့အယူသေးဆုံးအမှုရာနဲ့မန်နေဂျာရဲ့ရှေ့မြေပြင်မှာစိတ်ပြက်လက်ပြက်ဖင်ထိုင်ချလိုက်ပါတယ်မန်နေဂျာစိတ်ဆိုးမီဆိုကလည်းဆိုးเสียရပဲဖြစ်ပါတယ်စခန်းပြောင်းရာမှာစိတ်အချရာဆုံးဖြစ်တဲ့စင်ဦးစီးနှစ်ယောက်ကိုအားကိုးပြီးတော့မန်နေဂျာကသူကိုယ်တိုင်ရွေးချယ်ထားသူဖြစ်ပါတယ်တခြားစင်တွေနဲ့ဦးစီးတွေကလွန်ခဲ့တဲ့တစ်ပတ်လောက်ကပဲစခန်းပြောင်းသွားကြပြီဖြစ်တဲ့အတွက်မန်နေဂျာဦးလှကျော်သားကလက်ရှိစင်သမားနှစ်ယောက်ကိုသာအကြီးအကျယ်ဒေါသဖြစ်နေပါတယ်ကဲစူစမ်းပါအောင်ကွာပါမောင်မင်းစင်ဟာဘလို့ဖြစ်လို့စကမ်းပြောင်းတာကိုမလိုက်နိုင်ရတာလဲကျွန်တော်စင်မုံယူပြီးတော့အနာကိုကတ်မရတော့အောင်ရုတ်တရက်ကြီးစိုးနေလို့ပါဝန်တော့မင်းဒါဖြင့်ဒီနေ့ဒီရက်မှာစကမ်းရွှေ့မယ်ဆိုတာဟိုးသုံးလေးရက်ထဲကငါကြူပြောထားတယ်လीမင်းကအဲ့ဒါကိုချက်ချက်မမှန်မကြည့်ဘူးလားကွာဒါမှမဟုတ်ရင်လဲတရက်နှစ်ရက်အလိုကမုံစမုံနာမြင်ရင်မင်းငါ့ကိုလာပြီးပြောပါလားစကမ်းပြောင်းမှုရွှေ့ရွှေ့တန်ရွှေ့ရမှာပေါ့ခုတော့ဒီမနက်ကျမှငါကဘယ်လိုလုပ်ရမှာလဲဒါမှမဟုတ်လဲမင်းကိုယ်တိုင်သွားပြီးခိုင်ရင်ဝန်တန်တော်ဦးသွားတင်ပါလားဦးလာကျော်သားကဒေါသတကြီးနဲ့မေးပါတယ်ဒီတော့ဘာမောင်ကကျွန်တော်လဲတော်တော်ကြူးဆိုင်ပါတယ်ဝန်တော်မင်းမနေ့ညကဒီအကောင်ကိုစခန်းသားမှာထားသိပ်ပြီးတည်တည်ချာကြည့်တော့ကလည်းဘာမုံရိပ်မှမတွေ့ဘူးခုမနက်ကျမှကောက်ရတယ်လို့မုံတွေယူလာပြီးတော့အရန်နဲ့နေရလဲတထောင်ထောင်နဲ့ဘလို့မှထိမ့်မရတော့အောင်တောင်းချမ်းနေပါတယ်เอ้ตึกกองน่ะบ่กว่าแมเนเจอร์อู้หล่าจ่อตากะตะเปียนตะเฉ็ดกูเปิ่นมั้นจี้สวาฉะบีญี้ไล่ไปได้ทีนี้บ้าหมองก็เสร็จพี่ပြောပါတယ်จนอดิงสะคันเปียงจ่ายย่าร่อมเเ่สู่รออะแยกวายนี่ก็เลยตะญาลุงหลุๆดีกองจี้โหหลุตะขั่วดีหลุตะขั่วอะแยกดีวายไต่จ่าลุมงอยู่ราเทนเนตอซ้ํามากว่ามิ้นซ้อซ้อก็ပြောรอสะคันหน้าหนองขอตึกบีเจ๊ะๆแม่ๆกะยู้ไซต์เดซูบ้าลุอะแยกวายไต่จ่าราโหมหันตาราเลดีเซนเนปะตะละยมิ้นอย่าอู้ซี้เป้มะหุหลาဦးလှကျော်သားကဘာမောင်ရဲ့မျက်နှာကိုလုံးဝမကြည့်ချင်လောက်အောင်စိတ်ပြက်ဒေါသထွက်ပြီးအော်ငေါက်ပြစ်လိုက်ပါတယ်။ဘာမောင်ခင်ဗျာမလည်းသူ့ဝန်တော်မင်းမန်နေဂျာကိုဘာမှပြန်မပြောဝန်တော့ပဲချက်ကြီးလဲလိန်ထားသလိုခေါင်းငုံပြီးတော့နေပြင်မှာသာဖင်ထိုင်ချလိုက်ပြီးတော့မန်နေဂျာနောက်ထပ်ဘာများအမိန့်ပေးအောင်မလဲလို့နားဆွင့်နေပါတယ်။ကဲကျော်ဆန်းမင်းစင်မိုးကျုပ်အခြေအနေကရော။ဘာမောင်လှည့်ပြီးတော့မန်နေဂျာကစင်ဦးစီးကျော်ဆန်းဘက်ကိုလှည့်မိပါတယ်။စင်ဦးစီးကျော်ဆန်းကလည်းကျွန်တော်စင်လည်းဒီလိုထိုးတို့အယောင်ယောင်မှမှဖြစ်နေချိန်မှာဦးလှကျော်သားကဘာကွာမင်းစင်လည်းမုံကြနေပြန်ပြီလားမဟုတ်ပါဘူးဗောမင်းကျွန်တော်စင်ကညှောင်ဆူးတာပါဟိုတနေ့ကတော့ဝန်တော်မင်းတစ်တဲတဲ့ကျွန်တော်မင်းနဲ့လာချသေးလို့ဝန်တော်မင်းကမီးသေးတယ်မဟုတ်လားအဲ့တုန်းကကြက်ခတ်ဆူးဆူးနေတယ်လို့ကျွန်တော်ဝန်တော်မင်းကိုပြောသေးတယ်လေကျော်ဆန်းပြောတာကလည်းအမှန်ပဲဖြစ်ပါတယ်ရခင်နှစ်ရက်လောက်ကသူ့စင်မိုးကျိုးကိုစခန်းသားမှာလွတ်ထားစဉ်ကြက်ခတ်ယုံတော့ရဲတွားတိုးပြီးတော့
ခြေထောက်တစ်ဖက်မှာကြက်ခတ်ဆူးဆူးလာပြီးအနာဖြစ်နေတယ်လို့ပြောပြီးမင်းနဲ့တောင်းသားပါသေးတယ်။ဤသည်တို့ကြောင့်လည်းယနေ့ကိစ္စမှာကြော်ဆန်နိုင်တော့လုံးဝအပြစ်မရှိဟုမန်နေဂျာကယူဆထားပါတယ်။ဒါပေမဲ့လည်းဖြစ်နိုင်လို့ဖြစ်နိုင်냐ကြော်ဆန်ကိုလည်းမန်နေဂျာကတီးခေါက်ကြည့်ပြန်ပါတယ်။ကြက်ခတ်ဆူးလေးဆူးတာနဲ့မင်းစင်ုံလည်းဝန်တင်လို့တော့မရပြန်ဘူးပေါ့။ဟုတ်လား။ကြက်ခတ်ဆူးဆူးတာကအနာပီတယ်နေလို့မင်းညားမှာညှက်သွင်းပြီးတော့ခွဲထားရတဲ့ဝန်တော်မင်းမိုးကျိုးကဘလို့မှလမ်းမလျှောက်နိုင်သေးပါဘူးအေးကောင်းရောကွာမန်နေဂျာရဲ့မချိန်မနဲ့တောက်ခေါက်လိုက်တန်ကြောင်စင်ဦးစီးနှစ်ယောက်ဖြစ်တဲ့ဗမောင်နဲ့ကျော်ဆန်နေမကပဲတစ်ဖွဲ့လုံးဟာရုပ်ချီးတိတ်ဆိတ်ငြိမ်သက်သွားပါတယ်ယခုပြောင်းကြရမယ့်စခန်းကဝန်စီစလဲတွေကိုစင်နဲ့မတင်ရင်ဘလို့မှမဖြစ်နိုင်သလိုစခန်းပြောင်းလာကြမယ်ဤနေ့ဤရက်ကိုလည်းခရိုင်ဝန်အထိကြိုတင်ကြေညာထားပြီးဖြစ်တော့စခန်းဖျားစခန်းစုံကြတဲ့အမှတ်ရှင်းနဲ့ကိုရုံးမှာအလုံသမားတွေဟာမနဲ့ဝေလီဝေလင်းအချိန်တွေကကို့အထုပ်ကိုထမ်းပြီးစခန်းကနေအလျူလျူထွက်သွားကြပြီးဖြစ်ပါတယ်။ထိုအထဲမှာတော့ကျိုးဝိုင်းအစာမတစ်ခေါင်းကြီးဥဖေကြီးပင်ပတ်သွားပြီးဖြစ်ပါတယ်။မန်နေဂျာတို့အဖွဲ့ကယနေ့အထက်တပြေးစခန်းကိုအချိန်မီမရောက်ရင်တော့အားလုံးသောအလုံသမားတွေဟာဖျူဖျဲဖြစ်ပြီးနောက်တနေ့မနဲ့အလုတ်ခွင်ဝင်နိုင်ကြတော့မှာမဟုတ်ပေ။ပြီးတော့ညှောင်ဆူးနေတဲ့စင်တကောင်အဖို့အလုတ်နားရမှာအနည်းဆုံး3-4ရက်ဖြစ်ပြီးမုံကြနေတဲ့ဆင်ကိုတော့မုံရိပ်မုံသွေးမပြောင်းမချင်းဘလို့မှအလုတ်ခံရမဖြစ်နိုင်ပေ။ဒါကြောင့်ထုတ်ပိုးပြီးဝန်စီစလဲတွေကိုအထက်ထက်အခါခါစိုက်ကြည့်ပြီးမန်နေဂျာဦးလှကျော်သားကစိတ်ဆိုးမပြေဖြစ်နေပါဗျ။ကဲဒါဖြင့်ဒီနေ့အဖို့တော့ဒီပစ္စည်းတွေဒီနေရာကဘလို့မှမရွှေ့နိုင်ကြတော့ဘူး။အဲ့ဒီသဘောပေါ့ဟုတ်လား။ဆင်ဦးစီးနှစ်ယောက်ဖြစ်တဲ့ဗမောင်နဲ့ကျော်ဆန်တို့ကိုမန်နေဂျာကထပ်ပြီးတော့မိကွန်းဆင်လိုက်တဲ့အခါမှာနှစ်ယောက်လုံးဘလို့မှပြန်မပြောနိုင်ကြပေ။ငိုင်နေကြပါလေ။အတန်ကြာတော့မှကျော်ဆန်ကမန်နေဂျာရဲ့မျက်နှာကိုမဝတ်မယဲနဲ့တစ်ချက်မော့ကြည့်ပြီးတော့ကျွန်တော်တခုတော့အကြံပေးချင်ပါတယ်ဝန်တော်မင်းကျွန်တော်ဆင်မိုးကျိုးကဒဏ်ရာနဲ့မို့ဘလို့မှမခိုင်းနိုင်ပေမဲ့မုံကြနေတဲ့ဆင်ကိုတော့မုံနိုင်အောင်ထိန်းပြီးတော့ကြံဖန်စီးမယ်ဆိုဖြစ်မယ်ထင်တယ်ကျော်ဆန်ရဲ့စကားကြောင့်ဦးလှကျော်သားရဲ့မျက်နှာရုတ်ချီဝင်းလက်လာပြီးမဲ့ပမောင်ရဲ့မျက်နှာကတော့တမဟုတ်ချင်းရှုံ့မဲ့သွားပါတယ်ပြီးတော့သူ့ကိုဆင်ဦးစီးချင်းချင်းကြောက်တွန်းရမိလားဟုကျော်ဆန်ကိုရှူးရှူးရှဲရှဲလေးဖြစ်သွားပါလေ။ဟေးကျော်ဆန်မင်းအားလေအချင်းချင်းကြောက်တွန်းတဲ့နေရာမှာတော့ရှာမရှာပဲကွာ။ဒီလိုမုံပြင်းနေတဲ့ဆွဲပြောင်းစင်ပေါက်ကြီးတကောင်ကိုကြံဖန်ခိုင်းအောင်ဘယ်စင်ဦးစင်ရခိုင်းဖို့မှာလဲ။ပမောင်ကကျော်ဆန်ရဲ့မျက်နှာကိုစစ်စစ်ကြည့်ပြီးတော့ဒေါသနဲ့အော်ပြစ်လိုက်ပါလေ။ဒါကတော့ဖြစ်ပြက်နေတဲ့အခက်ခဲနဲ့ဖြစ်နိုင်တဲ့လမ်းကိုကျုပ်ကပြောတာပဲ။ခင်ဗျားစင်ခင်ဗျားမစီရဲတိုင်းကျုပ်ကိုကြောက်တွန်းနေပါ냐မပြောနဲ့ဗျာ။ပမောင်ကကျော်ဆန်ကိုဖြတ်ခနဲ့တစ်ချက်ကြည့်ပါလေ။တိုးစင်ပါပဲကျော်ဆန်ကခုမုံယုံနေတာကျုပ်စင်တာဆိုရင်တော့ဒီလောက်မုံကိုနိုင်အောင်စီးပြီးဝန်တော့မင်းတို့ဆန္ဒအတိုင်းစခန်းပြောင်းပေးလိုက်ပါပဲထိုကဲ့သို့ညီးတယ်လို့လူနဲ့ပြောပါတယ်ပပောင်ကတော့ဘာစကားမှထွက်မလာတော့ဘီထိုအခါမန်နေဂျာကနေပါဦးကွာကျော်ဆန်ပပောင်စင်ငွေမိုးကမင်းပြောတယ်လို့အခြေအနေမျိုးရောရှိနိုင်လို့လားဟာရှိပြီလားဝန်တော့မင်းထူးပြက်ထွက်လောက်အောင်အခြေအနေဆိုးနေတဲ့မုံမျိုးမှမဟုတ်ပဲအရက်ကြောင့်ယာယီခဏယူတဲ့မုံမုံယူတာတော့ဟုတ်ချင်မှဟုတ်မှာအရက်မူးပြီးကြမ်းနေတာဖြစ်မယ်เออๆมินดีเนี่ยถ่ายပြီးတော့လူစန်းကောင်းအစွမ်းပြစကားတွေကြက်ကြက်ပြောနေငါတို့တမနဲ့လုံးအမျိုးမျိုးကြံဖန်ပြီးပခက်ကလေးတင်နိုင်မှုစူးစမ်းခဲ့တာဆယ်ကာထက်မနည်းတော့ဘူးကျော်ဆန်ရဲ့အနာကိုလုံးဝအကက်မခံပဲလိုက်ထိုးနေလို့ထူးတောင်နှစ်ထပ်ခတ်ထားရတယ်ဆိုတာမင်းမှမသိပဲဗမောင်ကထူးထူးပြောပါတယ်ဒီတော့ကျော်ဆန်ကခက်ခက်ပြာဒီလိုစင်မျိုးမုံသာနိုင်အောင်ထိန်းနိုင်ခိုင်းလို့ရလိုက်တာမှဟိုဘကန်းတော်လွန်သေးအခုဟာအလုတ်လုတ်ဖို့မှမဟုတ်ပဲပစ္စည်းတည်ယုံလောက်ပဲကိုအမှန်ဆိုရင်တော့ဒီလိုအကြက်တဲမျိုးမှာကျော်ဆန်ဟာအလွန်အားကိုးထိုက်တဲ့ဆွေဦးစည်းကောင်းတစ်ယောက်ဖြစ်တာကိုမန်နေဂျာကကောင်းစွာသိထားသူတစ်ယောက်ဖြစ်ပါတယ်။အချိန်ဒီမှာလည်းဤစင်တကောင်နဲ့ဤစင်သမားနှစ်ယောက်သာရှိတဲ့အတွက်ဦးလှကျော်သားကတော့ဖြစ်နိုင်ဤမဖြစ်နိုင်ဤဆိုတာကိုကျော်ဆန်ကိုထပ်ပြီးမေးခွန်းထုတ်ပါတယ်။ကဲငါတခုမေးမယ်ကွာကျော်ဆန်။တကယ်လို့ဘာမောင်ကသာစီးကွင်းပြုတ်မယ်ဆိုရင်ဘာမောင်စင်ငွေမိုးကိုမင်းစီးပြီးတော့ဆရာတို့ကိုစခန်းပြောင်းပေးနိုင်မလား။ဒါကတော့ဗျာသူစင်မသူမစီးရပါဘူးဆိုရင်ကျွန်တော်ပဲစီးပေးရမှာပေါ့ဘုံတော့မင်းအချိန်နေရပဲကိုဒီမှာငါပြောမယ်ကျော်ဆန်ကမင်းစင်ကိုမုံထိန်ပကတ်တင်ပြီးငါတို့စခန်းပြောင်းပြီးမယ်ဆိုရင်မင်းရောမင်းစင်ကိုစီးခွင့်ပေးမလားဘာမောင်ဩစီးမဲ့လူကစီးဝင်ပါတယ်ဆိုမှကျွန်တော်ကဘာခွင့်မပြုနိုင်စရာရှိမလဲဘုံတော့မင်းသူစီးရရင်စီးပါစေကျွန်တော်ခွင့်ပြုတယ်ဘာမောင်ကဒီလိုပြောပြီးတော့တဆက်သေးပဲဟိကောင်မင်းတေချာလိုက်ကြည့်ပြီးမှပြောတာကောင်းမယ်နော်အချိန်နေမသိပဲနဲ့တောင်ရန်အာမခံနေတာဘာသဘောလဲမင်းစင်စိုးစီးရာသူကိုဝန်တော့မင်းတို့စီကလိုချင်လို့အပြောမျိုးတော့လာမချိုးနဲ့ကွာထို့သူကျော်ဆန်နာကတ်သွားပြီးဗမောင်ကလန့်လိုက်ပါသေးတယ်
စင်ဦးစီးနှစ်ယောက်မှာမန်နေဂျာရှိနိုင်မင်းသူတင်ကိုတင်ဖြစ်နေကြတဲ့အတွက်ယခင်ကလို့ခင်ဗျားကျွန်တော်ပင်မပြောကြတော့ပဲမင်းနဲ့ငါဖြစ်လာကြပါတယ်ဒါကိုမန်နေဂျာကကဲငါတပည့်တို့ကြီးမင်းတို့အခြေတင်လဲပြောမနေကြနဲ့ဖြစ်နိုင်ရင်ကြော့ဆန်းမင်းစင်ုံလိုက်ကြည့်အောင်ကဲလာကြဆရာပါလိုက်ကြည့်မယ်ဒီလိုပြောပြီးတော့ဗမောင်ကြော့ဆန်းနဲ့ဦးလှကျော်သားတို့ဟာဗမောင်ရဲ့စင်ငွေမူးရှိရာကိုလိုက်လာကြပါတယ်ဗမောင်ရဲ့စင်ငွေမူးကြီးကရှစ်ပေကျော်မြင့်နဲ့ဆွဲပြောင်းစင်ပေါက်ကြီးဖြစ်ပါတယ်ဦးလှကျော်သားတို့အဖွဲ့ကိုမြင်လာနဲ့စူးစူးဝါးဝါတစ်ချက်អော်လိုက်ပါတယ်ဤဒီကလူများကိုရန်ရှာရန်စိန်ခေါ်ခြင်းဖြစ်နိုင်တယ်လို့သူဦးစီးဗမောင်ကိုနှုတ်ဆက်တာလည်းဖြစ်နိုင်တယ်လို့ကျော်ဆန်းကချက်ချင်းတွက်လိုက်ပါတယ်ကျော်ဆန်းကချုံအစာတောသုံးတမြောင်နှစ်လက်ကိုခေါင်းပေါင်းလာတဲ့ပစူဟောင်းတစ်ထည်နဲ့မြင်းမြဲခိုင်အောင်ခြစ်စီပြီးတော့ဗမောင်စင်ငွေမူးအနာကိုတလှမ်းချင်းတိုးကပ်သွားပါတယ်ဦးလှကျော်သားဗမောင်နဲ့တကွာလူအားလုံးကအသက်ပင်မရှူကြပဲကျော်ဆန်းကိုသာယင်တမမနဲ့ငေးကြည့်နေကြပါတယ်စင်ကြီးငွေမူးဟာရေရိုးသားအချိန်ဒီမှာတော့အလွန်သဘောကောင်းတဲ့တရားကြီးဖြစ်ပေမဲ့ယခုအခါမုံစိတ်မုံသွေးကြွနေတဲ့အတွက်ကြောင့်အတော်ဆိုးသွမ်းနေကြောင်းသိသာလွန်ပါတယ်သူ့နှမောင်းနဲ့လှမ်းမိတဲ့အရာဝတ္ထုမှန်သမျှကိုချိုးဖဲ့နင်းချေထားတာကလည်းသူ့ပတ်ဝန်းကျင်မှာရစရာမရှိတော့အောင်ချိုးပွဲရှုပ်ပွနေပါတယ်ကျော်ဆန်းကငွေမူးရဲ့အရေးချေကိုခြေလှမ်းတုပ်၍ကိုယ်ကိုညှပ်ပြီးတော့အကဲခတ်ပါတယ်ငွေမိုးကလည်းဝူးကနေတစ်ချက်တန်ရွှေဆွဲអော်ပြလိုက်စဉ်ကျော်ဆန်းကလည်းဝူးကနေတစ်ချက်တန်ရွှေဆွဲអော်ပြန်ပါတယ်ပြီးမှငွေမိုးအနာကိုချက်ချင်းကျော်ဆန်းကကတ်သွားပါတယ်ကျော်ဆန်းချင်းကတ်လာတာကိုမြင်တာနဲ့တပြိုင်နက်ပဲစင်ကြီးငွေမိုးကထူးချိုးတဆုံပြေးလိုက်လာပြီးနှမောင်းကြီးတရမ်းရမ်းနဲ့ကျော်ဆန်းကိုဖမ်းဆွဲရန်စတင်ပြီးလှုပ်ရှားလာပါတယ်ဒါပေမဲ့ကျော်ဆန်းကလည်းဝဲလာတဲ့ငွေမိုးရဲ့နှမောင်းနဲ့သူ့ကိုယ်လုံးကိုမချိတ်မိအောင်ပါးနဲ့လိမ်မာစွာပဲရိမ့်ကပြီးတော့ရှောင်းတိန်ကွေပြေးနေပါတယ်ဒီလိုပြေးရှောင်နေရင်ကနေဟဲ့ကောင်ငွေမိုးစသဖြင့်စင်ဦးစီးတို့ထုံးစံအတိုင်းရေရွတ်ပြီးတော့တွတ်တွတ်အော်ဟစ်အမိတ်ပြေးနေပါတယ်တဦးနှစ်တဦးရန်သူပမာစိန်ပြေးတန်းကစားနေကြရာကနေကျော်ဆန်းကရုတ်တရက်ဆူဆူရှက်ရှက်အတန်တစ်ခုကိုညှစ်အော်လိုက်တဲ့အခါစင်ကြီးငွေမိုးရဲ့ခြေလှမ်းနဲ့တရမ်းရမ်းလှုပ်ခတ်နေတဲ့နှမောင်းတို့ဟာရုတ်တရက်တုံဆိုင်သွားပါတယ်စက္ကန့်ပိုင်းမမကြာလိုက်ရှေ့ကိုရိမ့်ခတ်လာတဲ့ငွေမိုးရဲ့နှာခေါင်းဖျားမှာကျော်ဆန်းချိတ်တွယ်ပြီးပါသွားပါတယ်ဟဲကနေဖြစ်သွားကြတဲ့ဥလှကျော်သားနဲ့တကွလူတွေအားလုံးဟာအထိတ်တလန့်ဖြစ်ပြီးအနောက်ကိုရှဲထွက်ကုန်ကြပါတယ်လူတွေရဲ့អော်လိုက်တန်နဲ့အတူငွေမိုးရဲ့အထိတ်တလန့်ကြွေကနေអော်လိုက်တန်ကလည်းတုံလှုပ်ချောက်ချားပွေရကြေလောင်သွားပါတယ်ကျော်ဆန်ကခါးကြမှာဝှက်ယူလာတဲ့ဓမြောင်တစ်လက်ကိုချက်ချင်းအသုံးချလိုက်ပြီးဖြစ်ပါတယ်လေထဲမှာရမ်းနေတဲ့ငွေမိုးရဲ့နှာခေါင်းပေါ်မှာခဏလေးကြီးလေးခုနေပြီးတော့ကျော်ဆန်ရဲ့ခြေထောက်နှစ်ဖက်ကငွေမိုးရဲ့အဆွေရင်းနှစ်ဖက်ပေါ်ကိုချက်ချင်းကျရောက်သွားပါတယ်ထိုမှတဆင့်ကျော်ဆန်ကမြောက်လွှဲကျော်တကောင်ရဲ့ပေါ်ပါလှင်မြန်မှုအရှိန်နဲ့ငွေမိုးရဲ့ဥကင်းထိတ်ကိုချက်ချင်းပင်ဆက်ဆိုင်မြန်မြန်ရောက်သွားပါတော့တယ်။ကျော်ဆန်ရဲ့ဒုတိယဓမြောင်တစ်လက်ကငွေမိုးရဲ့ဥကင်းထိတ်တစ်ဘက်ကိုတဆိုင်မမတ်စူးဝင်သွားပြန်တဲ့အခါငွေမိုးဟာတတော်လုံးတတော်လုံးပဲ့ထင်ထပ်သွားတော့အောင်စူးစူးရှက်ရှက်လန့်အော်ပစ်လိုက်ပါတယ်။သူ့ကိုကောင်းစွာချုပ်ကန်ထားနိုင်ပြီဖြစ်တဲ့သခင်ဦးစီးဟာယခုအခါသူ့ခေါင်းပေါ်ရောက်နေပြီဖြစ်ပါတယ်။သူကလန်ကဆန်လှုပ်နေရင်ပူနာတော့မယ်ဆိုတာသိတဲ့အတွက်စင်ကြီးငွေမိုးကလုံးဝမလှုပ်ရဲတော့ပဲချက်ချင်းငြိမ်ကြသွားပါတယ်။ကဲသူအာလုံးဖြုတ်လိုက်ကြတော့မြို့စင်မော်ကနေကျော်ဆန်ရဲ့အောင်နိုင်တဲ့အတန်ကြောင့်ရင်သက်ရှူမော်အန်အော်တကြီးဖြစ်နေကြတယ်။မန်နေဂျာနဲ့တကွာစင်သမားတွေအာလုံးဟာထိတ်ထိတ်လန့်လန့်နဲ့နောက်ကိုမသိမသာရှဲသွားပါတယ်။သူဖြုတ်ပါလို့ကျော်ဆန်ကဆိုပေမဲ့လည်းရုတ်တရက်ငွေမူးနာကိုမိသူမှမကက်ရဲကြသေးပေ။ဒါပေမဲ့စင်ပိုင်ရှင်ဖြစ်တဲ့ပါမောင်ကတော့မရဲတရက်နဲ့ပဲသူ့စင်ငွေမူးနဲ့ကျော်ဆန်တို့အနွားကိုရောက်သွားပြီးတော့အိုင်လော်လာလီကွာနောက်လှန်ကင်တယောက်ကိုထူသို့အကူအညီစတောင်းပြီးငွေမိုးကိုဝိုင်းပြီးတော့ထူးဖြုတ်ပေးလိုက်ကြပါတယ်ဒီလိုထူးဖြုတ်ပေးလိုက်တာနဲ့တပြိုင်နက်ကျော်ဆန်ကမန်နေဂျာနဲ့ရုံးအဖွဲ့တို့တည်ရှိတဲ့တစ်တဲကိုငွေမိုးကိုစီးချလာပါတယ်ထို့အခါမှာစင်ပိုင်ရှင်စင်ဦးစီးပါမောင်ကငွေမိုးနောက်ကလိုက်ရပြီးဦးစီးဘဝမှာအလိုလိုနောက်လိုက်လှန်ကင်ချက်ချင်းဖြစ်သွားပါတော့တယ်ဝန်စီစလင်များကိုငွေမိုးရဲ့ပခုံးထက်ပေါ်တင်ပြီးပြီးချင်းပဲသူတို့စခန်းပြောင်းလာခဲ့ကြပါတယ်ကျော်ဆန်နဲ့ဗမောင်တို့ကမုံယူနေတဲ့ငွေမိုးကိုကြက်မှတ်ပြီးရှေ့ကသွားနှင်းကြသလိုကျန်လူတွေကလည်းနောက်ကနေထက်ကြက်မကွာလိုက်ပါလာကြပါတယ်။ဒါပေမဲ့မုံစင်နှကောင်ရဲ့ခြေလန်းကုန်မှုသူတို့မှီအောင်တော့မလိုက်နိုင်ကြသေးပေ။လမ်းတစ်ဝက်လောက်အရောက်မှာတော့ကြဲကြဲလောင်လောင်ဆူဆူရှက်ရှက်စင်ဟီးတံများကိုဦးလှကျော်သားနဲ့တကွရုံးအဖွဲ့သားများအားလုံးကြားလိုက်ကြရပါတယ်။ဒါပေမဲ့ဤလူအဖြစ်ဆိုးမျိုးနဲ့ကြုံတွေ့ကြရလိမ့်မည်ဟုမိသူမှမထင်ခဲ့ကြပေ။မုံကျနေတဲ့စင်ဆိုးငွေမိုးကိုလူသည့်ဦးစီးကျော်ဆန်ကဦးကင်းပေါ်ဓမြောင်နှစ်လက်ဆိုင်ပြီးတော့အတင်းအကျပ်မညာမတာစီးချသွားတဲ့အခါမှာ
သွေးအလင်းလေးနဲ့ပါသွားတဲ့ငွေမိုးကတာကျင်လုံးနဲ့အတွေ့အော်ဟစ်ကြီးသွားခြင်းဟုသာထင်ခဲ့ကြပါတယ်။ဒါကြောင့်မို့လဲဘသူကမှဆင်ငွေမိုးနဲ့ဦးစီးသည့်ကြော်ဆန်ဘာမောင်တို့စီအလင်းမြန်မလိုက်မိကြပေ။ခြေလမ်းမမှန်နဲ့သာကငင်ချောင်းရှိရာဘက်ကိုရှောက်လာနေကြပါတယ်။ဒါပေမဲ့ကငင်ချောင်းသားတောင်ဆက်အရောက်မှာတော့သူတို့ကိုစီးကြိုနေတဲ့မြင်ကွင်းကတော့ဆူရလွန်လှပါတယ်။တောင်မြေမှာပုံပုံလဲပြီးညီးတွားနေတဲ့ဆင်ကြီးငွေမိုးရဲ့အနားမှာဘာမောင်ကငိုနေပါတယ်။ခါတဖက်ကိုလက်နဲ့နှိပ်နေတဲ့ဦးစီးသည့်ကြော်ဆန်ကလည်းရှုံ့မဲ့နေတဲ့မျက်နှာပေါ်မှာရေစီးချောင်းများနဲ့ဖြစ်ပါတယ်။ဦးလှကျော်သားကရုံးဖွဲ့သားများအားလုံးကိုကြော်တက်ပြီးတော့ဗမောင်ကြော်ဆန်နဲ့ဆင်ကြီးငွေမိုးတို့အနာကိုဦးဆုံးပြေးရောက်သွားပါတယ်။မြင်ကွင်းဟာကြည်မကောင်းရှုမကောင်းငွေမိုးကပခတ်တန်းလန်းနဲ့တောင်ပြင်မှာလဲဆောင်ပြီးတော့ခြေလက်နှမောင်းတို့တဆက်ဆက်တုံပြီးအော်မြည်ကြီးတွားနေပါတယ်။ပခတ်ထဲတင်လာခဲ့တဲ့ရုံးသုံးပစ္စည်းတွေကလည်းဖယိုဖယဲနဲ့တောင်မြင်တစ်ခုလုံးပြန့်ကျဲနေပါတယ်။ဟေးဗမောင်ဘလို့ဖြစ်တာလဲကွာ။မြင်တဲ့တိုင်းမှာပဲဘုံနောက်မင်းရဲ့ကျွန်တော်ဆင်ငွေမိုးကိုရေဆင်ကိုက်လိုက်ပြီဗျာ။ဟေးမင်းဆင်ကိုရေဆင်ကိုက်လိုက်တယ်။ဟုတ်တယ်ဗျာ။ရုတ်တရက်တော့မန်နေဂျာဦးလှကျော်သားဟာအကြီးအကျယ်အုံနောက်ခြောက်သွားပါတယ်။ဆင်တကောင်တည်သွားရင်ထိုဆင်ရဲ့တည်မှုတည်ခင်းနဲ့ပတ်သက်ပြီးခရိုင်မန်နေဂျာကြီးရခင်အခေါ်ခရိုင်ဝန်မင်းကြီးစီကိုချက်ချင်းအစီရင်ခံစာတင်ရမည်ဖြစ်ပါတယ်။သူတင်လိုက်တဲ့အစီရင်ခံစာကလည်းတရားဖို့လိုအပ်ပါတယ်။ရောင်ဝါဝါတော်ရီတောင်ရီရေးတင်ပြီးမရပေ။ခရိုင်မန်နေဂျာကြီးကဆင်များနဲ့ပတ်သက်ပြီးမိမြအလေးနဲ့ထားတာကိုလည်းဦးလှကျော်သားသူ့လက်အောက်ရောက်ကလေးကအသိဖြစ်ပါတယ်။သူနဲ့တကွလက်ထောက်မန်နေဂျာ3ဦးဟာဤတောင်စင်ခရိုင်ကိုတာဝန်ထမ်းဆောင်ရန်ရောက်လာကြတော့ကခရိုင်မန်နေဂျာကြီးပြောလိုက်တဲ့စကားများကိုပြန်လည်ကြားယောင်ပြီးတော့ပို့ပြီးအုံနောက်ချောက်သွားရပြန်ပါတယ်။စင်းနေနဲ့ပတ်သက်လို့မင်းတို့ကငါအထူးမှားကျင်တာကတော့ငါတို့တစ်ထုတ်လို့ရေးအနေနဲ့စင်းတွေဟာဘလောက်ထိအဓိကကြတယ်ဆိုတာမင်းတို့အသိပဲဟိအဲ့ဒီတော့စင်အုပ်စင်ကောင်းဦးစီးတွေကိုကြက်ကြက်မက်မက်ဦးဆောင်သွားနိုင်မှုကမင်းတို့တာဝန်ငါအနေနဲ့ရှင်းရှင်းပြောရရင်ငါခရိုင်မှာစင်သေးစင်ပြောက်တာမကြားကျင်ဘူးတစ်နှစ်တစ်နှစ်မှာတနိုင်ငံလုံးအတွက်တစ်ဆဲစင်စင်ကောင်းအကောင့်20ရဖို့မလွယ်ဘူးမင်းတို့မန်နေဂျာဆိုတာတွေကတည်တည်ပြပြောက်အရေးမကြီးဘူးတစ်နှစ်တစ်နှစ်ကိုတစ်တော့တိတ်ပံမန်နေဂျာတွေဆိုတာလိုသလောက်ရနိုင်တယ်စင်ကောင်ရဖို့တော့မလွယ်ဘူးကွာကဲငါပြောချင်တာဒါပဲသွားကြတော့ထိုကဲ့သို့ပြောခဲ့ပူတယ်မန်နေဂျာရဲ့စကားကိုပြန်ပြီးတွေးမိပါတယ်မင်းတို့စင်ငွေမိုးကိုရေစင်ရဘလို့ကြိုက်တယ်ဆိုတာငါသိအောင်လဲပြောပြကြအောင်လေကွာဖြစ်တာကဒီလိုပါဝန်တော့မင်းဒီချောင်းသားရောက်လို့ငွေမိုးကိုချောင်းဖြတ်ကူခိုင်းတော့ငွေမိုးကချက်ချင်းမကူပဲချောင်းရည်ကိုနမောင်းနဲ့နန်းရှုပ်ကြည့်တယ်ပြီးတော့ပြန်တက်ပြေးဖို့လုပ်သေးတယ်အမှန်တော့အဲ့ဒီတည်းကကျွန်တော်တို့သတိထားမိဖို့ကောင်းတယ်ဗျာဒါပေမဲ့ဒီချောင်းရည်ထဲမှာရေစင်ရှိနေပြီဆိုတာကျွန်တော်တို့ကမသိဘူးရေစင်မြင်လို့ကြောက်ရွံ့တကြီးဖြစ်သွားတဲ့ငွေမိုးပဲနိုင်အောင်ထိန်းကြတယ်လေဒီလိုနဲ့ချောင်းရည်ထဲကိုမစင်ပဲပေကက်ကက်လုံနေတဲ့ငွေမိုးဘာမောင်ကလည်းနောက်ကလှန်နေဆွကျွန်တော်ကလည်းဒူးပေးတမြောင်သုံးလိုက်တော့ငွေမိုးခမမစင်ရဲ့စင်ရဲ့နဲ့ချောင်းရည်ထဲကိုအတင်းဆင်းရတော့တာပဲလောလောဆယ်သူအနာမခံနိုင်လို့ဆင်းသွားရတဲ့ငွေမိုးရေလေတော့မရောက်ပါဘူးအထိတ်တလန့်အော်ဟစ်ပြီးတောင်းမြင်မိုးပြန်တက်ပြေးလာတယ်ခြေလန်းဆယ်လန်းတော့မပြေပါဘူးတောင်မြေမှာပုံပုံလဲကျသွားတာပဲကျွန်တော်လည်းပကတ်ဆောင်နဲ့ရိုက်မိလို့ခါတစ်ဖက်နာသွားပါတယ်ဦးစီးသည့်ကျော်ဆန်ရဲ့စကားအဆုံးမှာဦးလှကျော်သားကငွေမိုးစီတစ်ချက်လှမ်းကြည့်ပါတယ်စောစောကတကူလုံးတစ်ဆက်ဆက်တုံနေတယ်ဆွေငွေမိုးကအသက်စီဝင်ချုပ်သွားပြီးတော့လုံးဝလှုပ်ရှားမှုကိုမမြင်ရတော့ဘူးစင်ဦးစီးပါမောင်ရဲ့ဝါကနေငိုချလိုက်တဲ့ကဦးလှကျော်သားရဲ့ရင်ထဲမှာဘုံးတလုံးပေါက်ကွဲလာတယ်လို့ခံစားလိုက်ရပါတယ်ရေစင်ကိုက်၍တည်သည်ဆိုတဲ့စင်တွေကိုရခင်ကလူပြောသူပြောတာကြားဘူးတယ်ဝန်တော်မင်းဦးလှကျော်သားကယခုတော့ကိုတွေ့ကြုံနေရပြီဖြစ်ပါတယ်ဒါပေမဲ့လည်းစခန်းပြောင်းတဲ့အချိန်မှာကငင်ချောင်းအယောက်၌ရေစင်ကိုက်ပြီးစင်ကြီးငွေမိုးတည်သွားတယ်လို့ဆိုရင်ခရိုင်ဘုံမင်းကြီးကလက်ခံပါမိလားသူတို့တိတ်ထုတ်လို့ရရှိမန်နေဂျာတွေကလည်းရေစင်ဆိုတာကိုအယုံကြည်မရှိကြပေဒါကြောင့်မို့ငွေမိုးတည်တဲ့ကိစ္စဟာစင်စရာဝန်ရဲ့အဆုံးဖြတ်နိုင်တာတည်ပါတော့တယ်ဒါကြောင့်မန်နေဂျာဦးလှကျော်သားကစင်စရာဝန်ဦးကျော်တောင်းကိုပဲအပူတပြင်းအခေါ်လွှတ်လိုက်ရပါတယ်ဥကြောတောင်းရောက်လာမှပဲဤပြဿနာကရှင်းတော့မီမဟုတ်ပါလောအခန်းနှစ်စင်သေးမှုစင်စရာဝန်ဥကြောတောင်းကငင်ချောင်းသားကိုရောက်လာချိန်မှာတောင်းပြင်းမှာဘုံဘုံလဲပြီးတည်နေတဲ့စင်ငွေမိုးရဲ့အနာမှာမန်နေဂျာဦးလှကျော်သားအပြင်လက်ထောက်မန်နေဂျာနှစ်ယောက်နဲ့စင်အုပ်စင်ကောင်းဦးစီးနောက်လိုက်အဆရှိတဲ့စင်သမား30ကျော်တို့ကအမျိုးမျိုးထင်မြင်ချက်ပေးပြီးတယောက်တစ်ပေါက်စူညံစွာပြောဆိုနေကြတာကိုတွေ့ရပါတယ်စင်စီယံဝန်အနားရောက်လာတာနဲ့တပြိုင်နက်ပဲငွေမိုးတည်ဆုံးရတဲ့အကြောင်းရင်းကိုမန်နေဂျာဦးလှကျော်သားကပြောပြပါတယ်။သူ့ဦးစီးကတော့ရေစင်ကိုက်လို့တည်တယ်လို့ပြောတာပဲဗျ။ဟုတ်နိုင်မှာမလားကြည်စမ်းပါဦး
ခင်ဗျားကစင်စီယာဝန်ဘဝနဲ့နေတကဆုံလာတာဆိုတော့ခုလိုရေစင်ကြိုက်လို့တည်တဲ့စင်နေဘူးရောအရင်အရင်ကခင်ဗျားတွေ့ဘူးလားကញင်ချောင်းတွေကရေစင်ကြိုက်ရတည်နေသည်ဆိုတဲ့ငွေမိုးရဲ့ခြေလက်တွေကိုတချောင်းချင်းစီကင်တွဲရှာဖွေပြီးကြည့်ရှုနေတယ်စင်စီယာဝန်ကမန်နေဂျာဦးလှကျော်သားရဲ့စကားကြောင့်ခေါင်းမော်လာပါတယ်ရေစင်ကြိုက်လို့တည်တယ်ဆိုတဲ့စင်နေကိုကျွန်တော်လည်းတစ်ခါမှတော့မတွေ့ဘူးဘူးဗျဒါပေမဲ့စင်သမားတွေတော်တော်များများကတော့ရေစင်ရှိတယ်ဆိုတာကိုယုံကြည်နေကြတယ်ကျွန်တော်ချင်းတွင်းမြေပြာမှာတစ်ခါကြုံမှုတာနေတော့ခုဖြစ်ကတူတလို့တော့ရှိတယ်ဗျဟင်ဟုတ်လားပြောစမ်းပါဦးဗျာဆရာဘုန်းကြီးဘလို့တူနေလို့လဲပြောရရင်ခုလိုပဲဗျချောင်းထဲကိုဆင်မောင်းချလိုက်တော့ဆင်ကអော်ပြီးပြန်တက်ပြေးလာတယ်တောင်ပြင်လဲရောက်ရောချက်ချင်းဘုံဘုံလဲတည်တာပဲဒါဆိုရင်ရေဆင်ကြိုက်လဲလို့တည်တာတည်ကြတာဗောဗျာဩအဲ့ဒါလို့လဲကန်တီကံမတော့ပြောလို့မရဘူးဗျရေဆင်ကြိုက်တယ်ဆိုရင်ဒိုင်ရာတော့တွေ့ရမှာဗောဆရာဝန်ကဒီလိုပြောတဲ့အချိန်မှာဟာဝန်တော်မင်းရေစင်ရဲ့အဆွေရတိတိလေးဗျရေစင်ကြိုက်တယ်လို့စကားအဖြစ်သာပြောကြပေမယ့်အမှန်ကရေစင်ကကြိုက်တာမဟုတ်ဘူးအဆွေနဲ့ထိုးလိုက်တာဗျစင်ကောင်ကြီးကိုပေါ်မှာရေစင်အဆွေနဲ့ထိုးလိုက်တဲ့တန်ရာကိုရှာတွေ့ဖို့ဆိုတာဘယ်လွယ်လိမ့်မလဲမန်နေဂျာဦးလှကျော်သားနဲ့စင်ဆရာဝန်တို့ပြောဆိုနေတဲ့ကြားတွေကိုစင်ကောင်ဦးမြဝေကသူ့ကြားပူနာဝကိုဝင်ပြောပြန်ပါတယ်ဟုတ်လားဦးမြဝေရေစင်ရဲ့အဆွေရတိတိလေးလားဦးလှကျော်သားကပြန်ပြီးပါတယ်ဟုတ်ပါတယ်ဗျမိကျစံလောက်ပါပဲဒါဆိုခမရေစင်အဆွေကိုမြင်ဘူးတာပေါ့ရေစင်အကောင်ကိုရောမြင်ဘူးလားဆရာမဦးကျော်တောင်းနဲ့ဦးလှကျော်သားတို့ကစင်ကောင်းဦးမြဝေကိုအာကူတကြီးလှမ်းပေးပါတယ်ဒီတော့ဦးမြဝေကကျွန်တော်ကိုယ်တိုင်တော့မမြင်ဘူးပါဘူးကျွန်တော်အဖိုးကပြောပြဘူးလို့ကြားဘူးတာပဲဗျရေစင်ရဲ့အဆွဲကိုသူကိုယ်တိုင်ပဲမြင်ဘူးတလို့နဲ့အတီပေါက်ပြောနေတယ်။စင်ကောင်းဦးမြဝေရဲ့စကားကိုပြန်ပြီးကြားရတဲ့အခါမှာတော့စောစောကသူ့စီအကြည့်ရောက်နေကြတဲ့လူတွေအားလုံးလဲဟင်ကနဲ့တတ်မှပြန်လူချလိုက်ပြီးတော့သူ့ကိုကြည့်နေရကနေငွေမိုးခြေထောက်ပေါ်မှာဒဏ်ရာလိုက်ချာနေတဲ့စင်ဆရာမဦးကျော်တောင်းစီကိုအကြည့်ရောက်သွားကြပြန်ပါတယ်။ခြေလက်ဒီမှာတော့ဒဏ်ရာတွေကအများကြီးပဲဗျ။ပုံးပဲ့ရာတွေကိုလည်းအများပြားတွေ့နေရတယ်။ဘေဟာကရေစင်ထိုးလိုက်တဲ့ဒဏ်ရာရဲ့လို့ကန်တီကံမှပြောရခက်တယ်။ဟုတ်တယ်ဗျမနက်ကမုံထပြီးတော့ဟူအောင်ဒီအောင်နဲ့ဒီကောင်ကြီးအရန်တောင်းကြံခဲ့တော့ဒိုင်ဟာတွေကအနှံ့အပြားရှိမှာပဲဒါဖြစ်လဲဗျကြောက်ဘလူးကြီးစီကျွန်တော်အစီရင်ခံစားရတဲ့ဘလူးထည့်ရင်ကောင်းမလဲဆရာမကြီးအကြံပေးစမ်းပါဦးဦးလှကျော်သားကစင်ဆရာဝန်ကိုမေးပါတယ်ကြောက်ဘလူးကြီးဆိုတာကတော့ခရိုင်မန်နေဂျာကြီးဥပဒါကိုပြောခြင်းပဲဖြစ်ပါတယ်ဥပဒါကအသားညိုမျက်နှာပေါက်ဆိုးတဲ့အပြင်ကြောက်ပေါက်မာလေးလည်းရှိတာကြောင့်သူ့ကိုယ်ရာမှာကြောက်ဘလူးကြီးလို့ခေါ်ပေါ်ပြောဆိုတတ်ကြပါတယ်ယခုဦးလှကျော်သားနဲ့စင်ဆရာဝန်တို့ဟာအဟိန်အဟောက်အလွန်ကြီးတဲ့ကြောက်ဘလူးကြီးစီကိုမိတို့အစီရင်ခံစာတင်ရမယ်ကောင်းပြီနီဟုအကြံထုတ်နေကြပါတယ်ရေစင်ကြိုက်လို့ငွေမိုးတည်ပါတယ်ဆိုတာတော့ကြောက်ဘလူးကြီးကယုံမှမဟုတ်ဘူးဗျရေစင်ဆိုတာကို तू ကမယုံကြည်ဘူးလို့အရင်တည်းကကြေညာထားပြီသားအေးဗျအဲ့ဒါဆိုဘလူးအစီရင်ခံစာရင်ကောင်းမလဲဦးလှကျော်သားရဲ့စကားကိုစင်ဆရာဝန်ကလည်းခေါင်းကုပ်သွားပါတယ်ရေချလိုက်တော့ရုတ်တရက်အပူချက်ပြီးတည်တာပါလို့ပဲအစီရင်ခံစားရတဲ့ထည့်ရင်ရောဒါနဲ့နေပါအောင်ဗျခင်ဗျားစောစောကပြောတဲ့ချင်းတွင်းဖျားမှာဂျုံခဲ့ရတယ်ဆိုတော့ကောဘလို့အစီရင်ခံစားရေးခဲ့ကြလဲဆရာဝန်ကြီးရဲ့ချင်းတွင်းဖျားမှာတော့အလုံနာချိန်မှာစင်ဖျားနေတာကိုမသိလို့ရေချမိတယ်ဒီတော့ရုတ်တရက်အပူချက်လေးဖြတ်ပြီးတည်တယ်လို့ရေးလိုက်မိတယ်လို့ထင်တာပဲနေအောင်ဗျသတိရပြီရေထဲမှာအင်မတန်အစိပ်ပြင်းတဲ့ညံဆိုတဲ့မွေးတစ်မျိုးလည်းရှိတတ်တော့မွေကြိုက်လို့ညံကြိုက်လို့တည်သွားတာလည်းဖြစ်နိုင်တယ်ဆိုပြီးအစီရင်ခံစာရေးတင်လိုက်ကြတယ်ထင်တာပဲကြာတော့ကျွန်တော်လည်းကောင်းကောင်းမမှတ်မိတော့ဘူးဗျစင်ဆရာဝန်ဦးကျော်တောင်းကထို့သူပြန်ပြောပါတယ်မန်နေဂျာဦးလှကျော်သားနဲ့စင်ဆရာဝန်တို့ကခရိုင်မန်နေဂျာစီးစီကိုအစီရင်ခံစာကိစ္စပြောဆိုတိုင်ပင်နေကြဒီမှာညနေတိုင်းလိုလိုအမြဲမူးနေတတ်ကြတဲ့လက်ထောက်မန်နေဂျာစောထဲကြီးနဲ့ဖေတန်းမောင်တို့လူငယ်နှစ်ယောက်ကရေးစင်တကယ်ရှိမရှိစူးစမ်းသိလို့ကြစိတ်နဲ့စင်သမားတွေကိုတယောက်ပြီးတယောက်မေးမြန်းနေပါတယ်ဒီလိုရှိတယ်အကိုကြီးခုစင်သမားတွေကတော့ရေစင်ကြိုက်လို့တည်တယ်ဆိုတာအခိုင်အမာကိုပြောဆိုနေကြတော့ကျွန်တော်အကြံတစ်ခုပေးခြင်းတယ်ဒီလိုပြောလာတာကတော့လက်ထောက်မန်နေဂျာစောထဲကြီးဖြစ်ပါတယ်စောထဲကြီးကဦးလှကျော်သားနဲ့စင်ဆရာဝန်ဦးကျော်တောင်းတို့ကိုပြောခြင်းဖြစ်ပါတယ်ပြောပါပြောပါခင်ဗျားအကြံဉာဏ်ကိုလည်းပြောပါအောင်ဒီလိုဗျစောစောကငွေမိုးကိုစီးလာတဲ့ဦးစီးကျော်ဆန်ကိုကျွန်တော်သေချာမေးကြည့်တော့ပထမဒီကញင်ချောင်းကိုဖျက်ကူးကန်ဒီမှာငွေမိုးကရေကိုနှမောင်းနဲ့နမ်းကြည့်ပြီးရေစင်နဲ့ရလို့ပြန်တက်ပြေးဖို့လုံသေးတယ်ပြောတယ်လေ။ဦးစင်းနှစ်ယောက်ကအတင်းအကျပ်မောင်းလို့ရေစင်ရှိနေမှန်းသိရတဲ့ရေထဲဆင်းရလို့ရေစင်ကြိုက်ခံရတယ်လို့ပြောတယ်မဟုတ်လား။ဟုတ်တယ်လေ
အဲ့ဒီတော့ခင်ဗျားကဘလို့အကြံများပေးခြင်းလို့လဲပြောစမ်းပါဦး။အော်ခုလောလောဆယ်ဆင်းကောင်လောက်ဒီချောင်းသားမောင်းလာမလားလို့ပါ။စောထေကြီးကပြောပါတယ်။ထိမ်မင်စုမှာကလုတ်ကင်တဲ့ပုဂ္ဂလိကဆင်ဝိုင်းနေရှိနေတာပဲစောထေကြီး။ဘာများလုတ်ခြင်းလို့လဲပြောပါတကယ်ချင်း။ဤနေမြေတိကွက်တီကိုကင်တယ်လုတ်နေရတဲ့ဒူးမန်နေဂျာဦးဖေးတန်းမောင်ကစောထေကြီးကိုပြန်မေးလိုက်ပါတယ်။ဥလာကျော်သားဆင်ဆရာဝန်နဲ့ဆင်သမားတွေအားလုံးရဲ့အကြီးကလက်ထောက်မန်နေဂျာနှစ်ယောက်ဖြစ်တဲ့ဖေးတမ်းမောင်နဲ့စောထေကြီးစီကိုရောက်သွားကြပြန်ပါတယ်။ဒီလိုလေးတငယ်ချင်းဖေးတမ်းမောင်ဒီကငင်ချောင်းမှာရေစင်အမှန်ရှိတယ်ဆိုရင်ဘယ်စင်ကိုမှအသာတကြီးရေချလို့မရဘူးဆို။အဲ့ဒါကြောင့်ဆင်တကောင်ကောင်ကိုဆမ်းပြီးတော့ချောင်းကိုဖျက်ကူးခိုင်းကြည့်ရင်ကောင်းမလားလို့ပဲ။ဟာဟုတ်တယ်ဗျ။တငယ်ချင်းရဲ့အကြံကောင်းတာပဲ။ကဲဆင်အုပ်ကြီးဥဩရေထိန်ပြင်းစုဆင်ဝိုင်းရောအခုသွားဘသူစင်ဖြစ်ဖြစ်မိုးမချုပ်ခင်ကငင်ချောင်းသားစင်တကောင်ကောင်ကိုမောင်းလာခဲ့ပါလို့ဥွှေလူဥဖွဲ့ကိုကျုပ်ကမှားတယ်လို့ပြောကဲအချိန်မီလုံးသွားလိုက်ဗျာလက်ထောက်မန်နေဂျာဖေးတန်းမောင်ရဲ့အမိန့်တိုင်းစင်အုပ်ကြီးဥဩကထိန်ပြင်းစုစင်ဝိုင်းဘက်ချက်ချင်းထွက်သွားဖို့ပြင်ပါတယ်ဟေးဥဩခဏခဏအော်ဟုတ်ကဲ့ဝန်တော်မင်းစင်အုပ်ဥဩကထွက်သွားရန်ပြင်နေတဲ့ခြေလှမ်းကိုရက်ပြီးသူ့ကိုလှမ်းခေါ်တဲ့ဥလှကြော်တာရှိလာရက်ပါတယ်ဒီမဲ့ဥဩခင်ဗျားဟိုရောက်ရင်ထိန်ပြင်းစုကစင်သမားတွေကိုခုကငင်ချောင်းမှာဒီလိုရေစင်ပြဿနာပေါ်နေတယ်ဆိုတာကိုလုံးဝမဟားလိုက်နဲ့နော်။သိရင်ဘဲစင်သမားမှလိုက်လာရင်မှမဟုတ်ဘူး။ခင်ဗျားပြောရမှာကြောက်တလုံးသစ်ထုတ်လို့ရေမန်နေဂျာခုချက်ချင်းလာခဲ့ဖို့ပြောတယ်လို့ဒါပဲပြော။အခုချိန်ဆိုဒီလူတွေအရဝိုင်းတော့စကြသေးမှမဟုတ်ဘူး။စင်ပြန်ကောက်လည်းမိနိုင်ပါသေးတယ်။စင်ရချစီမဲ့ရှိသေးတာကို။ကဲသွားဗျာ။ဒီပြဿနာကိုတော့လုံးဝမဟားလိုက်နဲ့နော်။ဟိုကတိသွားလို့စုပြုံပြီးလိုက်လာရင်ပိုရှုပ်ကုန်မယ်။မန်နေဂျာဥလှကျော်သားကတွေ့တွေ့ဆဆနဲ့စင်အုပ်ကြီးဥဩကိုကြားဖြတ်ဝင်ပြီးတော့မှား၍လွှတ်လိုက်ပါတယ်ပြီးတော့သူကလက်ထောက်မန်နေဂျာနှစ်ယောက်ဘက်ကိုလှည့်ပြီးပြောပါတယ်ကိုဖေးတန်းမောင်နဲ့ကိုစောထဲကြီးတို့ကျွန်တော်တခုပြောအောင်မယ်ဟုတ်ကဲ့ကိုကြီးပြောပါပုဂ္ဂလိကဆင်နေနေဆိုရင်ဖြစ်ပါမလားခုသွားခေါ်မှာပုဂ္ဂလိကဆင်တော့ဒါတော့ထပ်ပြီးကုခိုင်းလို့မတော်တဆရေစင်ကိုက်လိုက်ပြန်ရင်ပြဿနာကကျွန်တော်နဲ့ကြောက်ဘလူးကြီးတို့ထိတ်တိုက်တွေ့ကြမယ်ကိစ္စပဲပုဂ္ဂလိကဆင်ဆိုတော့ကျော်ကြီးဥလှကျော်သားရဲ့စကားမဆုံးခင်မှာစောထဲကြီးကမဟုတ်ဘူးလေအကိုကြီးချက်ချင်းတော့ဘယ်ရေတဲ့ဇူစင်ခိုင်းမှမလဲဒီချောင်းနဲ့ရေစင်အမှန်တကယ်ရှိမရှိအရင်ဥဆုံးအနက်ခံကြည့်ခိုင်းအောင်မယ်ရေစင်ချောင်းနဲ့ချိနေရင်ကုန်းစင်တွေကတိတယ်ဆိုမဟုတ်ဘူးလားကဲအခုဒီကုန်းစင်ကအနက်ခံကြည့်ပြီးချောင်းကိုမကူရဲပဲပြန်တက်ပြေးလာတယ်ဆိုရင်တော့ဒီချောင်းမှာရေစင်ရှိတာသိကြနေပြီပေါ့ကျွန်တော်ပြောတာအကိုကြီး clear ဖြစ်ပါတယ်နော်အေးပေါ့လေပြောတာကလည်းတဘာဝကြပါတယ်ကဲဆရာဝန်ကြီးရောဘလို့သဘောရလဲပြောပါအောင်ဥလှကျော်သားကဆရာဝန်ကြီးဘက်ကိုလှည့်ပြီးမေးပြန်ပါတယ်ကျွန်တော်လဲဒီရေစင်ဆိုတာဆင်သမားတွေတော်တော်များများပြောလာကြတာရယ်ရှင်းတွင်းများမှာတခါကြုံလာဘူးတာရယ်ပြီးတော့ခုခင်များတို့ဒီကငင်ချောင်းမှာပါတခါကြုံနေရတော့စိတ်ဝင်စားမိပါတယ်ဒါပေမဲ့စောထဲကြီးတို့ဖေးတမ်းမောင်တို့ပြောသလိုစမ်းသက်ကြည့်ကြဖို့ဆိုတဲ့အပိုင်းကခင်များတို့မန်နေဂျာကြီးရဲ့အပိုင်းပေါ့လေကျွန်တော်နဲ့ကတော့သိပ်မဆိုင်ဘူးဟာဆရာဝန်ကြီးကလေအကူကြီးဥလှကျော်သားပြောလိုက်တာနဲ့ပဲကြောက်ဘလူးကြီးမျက်နှာသွားမြင်ပြီးကြောက်နေပြီထင်တယ်ခုဖေးတန်းမောင်နဲ့ကျွန်တော်တို့ဆုံးဖြတ်ထားကြတယ်ဒီကငင်ချောင်းထဲမှာသာရေစင်အမှန်တကယ်ရှိရင်ကျွန်တော်တို့နီးမျိုးစုံနဲ့ရအောင်ရှာမယ်ဗျအဲ့ဒီအတွက်လဲစင်သမားတွေကိုအများကြီးမေးမှန်းစုံစမ်းပြီးသူ့ဒေသနာလောက်ကြရအောင်မယ်တကယ်လို့ဆရာဝန်ကြီးတို့ရောကျွန်တော်တို့ရောပူးပေါင်းပြီးရှာကြလို့ရေစင်ကိုတကယ်ရပြီတကယ်ဖမ်းမိပြီဆိုရင်တစ်ထုတ်လို့ရေသပိုင်းမှာရွှေစာမျက်နှာတစ်ပဲဗျဆရာဝန်ကြီးအနေနဲ့လဲတိမွေကုတမိုင်းမှာကပီးတင်မော်ကွန်းထိုးရမယ်နေမဟုတ်ဘူးလားဗျစောထိတ်ပြောတာဟုတ်တယ်နော်ဆရာဝန်ကြီးလောကမှာမဖြစ်နိုင်ဘူးဆိုတာမရှိဘူးတဲ့ဗျမဖြစ်သေးတာပဲရှိတယ်လို့ပညာရှင်တွေကဆိုတယ်မဟုတ်လားအေးဟုတ်ပါပြီပညာရှင်တွေအဆိုမိတ်ရှိတယ်ဆိုပဲထားလိုက်ပါတော့လောလောဆယ်ကျုပ်ကကြောက်ဘလူးကြီးမျက်နှာမြင်မိပြီတော်တော်အုံနှောက်ချောင်းနေပြီဗျို့အစီရင်ခံစားမတက်လာခင်တရင်ကအရင်ရောက်သွားရင်တော့ပြဿနာတက်လိုက်မယ်မုံစင်ကိုလည်းကျုပ်ကခိုင်းမိတယ်ဒီလိုဖြစ်နေတော့အုံနှောက်က6တလားမမေးနဲ့တော့ဗျဘာလို့ကမှန်းတော့မသိအောင်မယ်ဥလှကျော်သားကတော့ညင်းညူလို့သာနေပါတယ်။ထို့အချိန်မှာပဲထိန်ပြင်းခွင့်စခန်းကနေဆင်တကောင်နဲ့ဆင်အုပ်ဦးအောင်ဆင်ဦးစီဦးရွှေတို့ရောက်လာကြပါတယ်။ကငင်ချောင်းသားကလူအုပ်နဲ့တောင်ပြင်မှာဘုံဘုံလေးတည်နေတဲ့ဆွေငွေမိုးကိုမြင်လိုက်ရတဲ့အခါဦးရွှေဟာအံ့အားတင့်သွားပါတယ်။သူ့ရဲ့ဆင်ကိုလက်ထောက်မန်နေဂျာဖေးတန်းမောင်ရှိစီးချလာပြီးတော့ဝန်တော်မင်းအကော်လွှတ်လိုက်တယ်ဆိုလို့ပါ။ဘာဖြစ်ကြလို့လဲဗျ။အိုးဒါရီကျွန်တော်နောက်မှပြောမယ်။ခုခင်ဗျားဆင်ကိုဒီကငင်ချောင်းဟိုဘက်ကံကိုမောင်းသွားပြီးစမ်းပါ။ဟိုဘကန်းရောက်တော့ဘာဆက်လို့ရမလဲဆိုတာကြုတ်ထပ်ပြောမယ်။ဘာဖြစ်နေကြမှန်းမသိသေးပေမဲ့သူ့လောက်ွက်ပိုင်မန်နေဂျာဦးဖေးတန်းမောင်ကချောင်းဟိုဘကန်းမောင်းသွားစမ်းပါဆိုတော့လေစင်ဦးစီဦးရွှေဟာဟုတ်ကဲ့ဟုသာပြောပြီးသူ့စင်ကိုဒူးပေးခိုင်းလိုက်ပါတယ်။
ဟာရွှေသားကြီးငါဆင်းပြရစီအောင်ဟဲ့ဦးရွှေရဲ့ဆင်ကကငင်းချောင်းဘက်ခြေတလန်းနဲ့အဆမှာပဲဆင်းမောပါလာသူဆင်းအုပ်ဦးဩကကြောက်ကြောက်နဲ့ခမန်းကနန်းဆင်မောကနေတွဲဆင်းခုန်ချလိုက်ပါတယ်ခင်ဗျမလိုက်တော့ဘူးလားဒီလိုဦးရွှေကမေးတာကိုတော့ဦးဩကမျက်နှာပြပြနဲ့လက်ခါပြပါတယ်ဘာမှညာမှမသိသေးတဲ့ဦးရွှေကသူ့ဆင်ကိုကငင်းချောင်းသားစီစီးချသွားပါတယ်ဒီကောင်ဖေးတမ်းမောင်တော့မူးမူးနဲ့
ေကြဦးလှကျော်သားဟာရင်ဓမ္မမနဲ့ငေးကြည့်နေသလိုစင်စရာဝန်စင်သမားများနဲ့စောတဲ့ဤဖေးတမ်းမောင်တို့ကလည်းအသက်ပင်မရှူမိကြတော့ပဲဥွှေနဲ့သူ့စင်ကိုသာမျက်တောင်မခံငေးကြည့်နေမိကြပါတယ်ဥွှေကသူ့ရဲ့စင်ကိုကငင်ချောင်းသားကိုဖျက်မြောင်တနံမဲ့စီးချသွားပါတယ်ဝိုင်းကြည့်နေကြတဲ့လူအုပ်ရှိတဲ့တောင်မြင်တဲ့ကငင်ချောင်းရီမှာစင်ကခြေလန်းဆယ်လန်းစာပင်မရှိတဲ့အတွက်ဥွှေရဲ့စင်ဟာရေကိုမြင်တာနဲ့ချက်ချင်းနှမောင်းနဲ့ချောင်းရီကိုဆုပ်ယူပြီးသူ့သခင်ဥွှေကိုမှုတ်၍ကြည်စေပါတယ်ဥွှေကသူ့စင်ကိုအမိတ်ဆက်ပေးပြီးတော့ကငင်ချောင်းရီကိုဖျက်ကူးရန်ရေထဲပေါင်းချပါတယ်ဒါပေမဲ့ဥွှေရဲ့စင်ကရေကိုတလှမ်းမင်မစင်းရသေး။ကြည်ကနဲ့တစ်ချက်អော်ပြီးတောင်မြင်မောကိုပြန်တက်ပြေးလာပါတယ်။ထို့အခါတော့ဥလှကျော်သားနဲ့လူတွေအားလုံးတို့ဟာချက်ချင်းမျက်လုံးပြူးသွားကြပါတယ်။ဟေးဟေးဥွှေတော်တော်စင်ုံရေထဲမစင်းစေနဲ့။စင်ုံရေထဲမချလိုက်နဲ့နော်။ရေထဲမှာရေစင်ရှိနေတယ်။ဒီတခါတော့ပေတန်းမောင်မင်အမှုပြေသွားပြီဖြစ်ပါတယ်။သူ့စင်ကိုကငင်ချောင်းနဲ့အတင်းဖြတ်ကူခိုင်းနေသောဥွှေကိုပေတန်းမောင်ကကမန်းကရန်អော်ဟင်ဟန်တာရပါတယ်။ရေစင်းဟူတဲ့ဖေးတမ်းမောင်ရဲ့အတန်ကြောင့်စင်ဦးစီဥွှေမင်တက်သွားမိပြီးသူ့ရဲ့စင်ကိုမနှဲထိန်လိုက်ရပါတယ်။ဝန်တော့မင်းကြီးဒီချောင်းထဲမှာရေစင်ရှိနေတယ်ဟုတ်လား။ဟုတ်တယ်ဟိုမှာတွေ့လား။ရေစင်ကြိုက်လို့တကောင်းသေးနေတာလေ။ဟာဗျာခင်ဗျတော်တော်ရက်ဆက်တာပဲဗျ။ဥွှေခင်ဗျစိတ်ဆူမင်းဆိုတာကြုတ်ကြိုတင်သိပါတယ်ဗျာ။ခုနေခင်ဗျကိုကြုတ်မကြေနိုင်ဆဲသွားရိုက်သွားရတယ်။ဒီပြဿနာကဘလို့မှမရှိရင်ဘလို့မှမဖြစ်နိုင်တော့လို့နောက်တော့ခင်ဗျားကိုကြုတ်တီးချာလာပြီးရှင်းပြပါမယ်။ဖေးတမ်းမောင်ကထိုးသူပြောပါတယ်။ခင်ဗျားဘာမှရှင်းပြနေစရာမလိုဘူး။တော်ပြီဗျာ။ခုပဲကြုတ်ထိန်ပြင်ဝိုင်းကနေထွက်သွားပြီးမှတ်လိုက်တော့တကယ်လုံးရက်တယ်ဗျာ။ဥွှေကမန်နေဂျာဖေးတမ်းမောင်ကိုအကြီးအကျယ်စိတ်ဆိုးတော့တာဖြစ်သွားပါတယ်။ဒါကြောင့်လဲခင်ဗျားနှင်းကြုတ်နှင်းပြောပြီးအိမ်ပြန်သွားပြီးဟုယတိပြက်ပြောသွားခဲ့ပါတယ်။ဒါပေမဲ့ဖေးတမ်းမောင်ကတော့တဟားဟားရဲပြီးတော့ဥွှေခင်ဗျားကိုကြုတ်တောင်းမှန်ပါတယ်။ကြုတ်တောင်းခင်ဗျားသိပါတယ်။ခင်ဗျားကိုကျုပ်လာတောင်းမှမရစေခင်ဗျားနဲ့ကျုပ်ကရက်ဆက်ရမယ့်လူတွေမဟုတ်ပါဘူးဗျအခြေအနေရပါဥွှေကြီးဝိုင်းကတော့ထွက်မသွားပါနဲ့ခင်ဗျားအိမ်ကိုကျုပ်လာပြီးတော့ရှင်းပြပါမယ်မန်နေဂျာဖေးတမ်းမောင်ကစင်ဦးစီးစင်ပိုင်ရှင်ဥွှေကိုအောက်ကျနောက်ကျခံပြီးတောင်းမှန်ပြောနေပေမယ့်ဥွှေကတော့သူ့စင်ကိုမောင်းပြီးစိတ်ဆိုးမှန်ဆိုးနဲ့သာထွက်သွားပါတယ်သူ့စီမှာလည်းအလုံးမလုံးတော့ကြောင်းယတိပြက်ပြောသွားခဲ့ပါတယ်ဒါကြောင့်မို့ဦးလှကျော်သားကဖေးတမ်းမောင်ကိုအားနာပြီးတော့ဥွှေတော့ခင်ဗျားကိုတော်တော်စိတ်ဆိုးသွားပြီစီမကောင်းစရာပဲဗျာ။အော်ဒါအရေးမကြီးပါဘူးကိုကြီးရဲ့။ဥွှေနဲ့ကျွန်တော်ကပြေးလေရပြေးလေချောင်းနေအများကြီးရှိပါတယ်။အရွယ်ကလည်းသမီးယောက်ခမအရွယ်တွေပဲ။ဘာစိတ်ဆိုးစရာမှလို့။မကြခင်ဥွှေသဘောပေါက်ပြီးတော့ဆင်ဝိုင်းနဲ့ပြန်လာပါလိမ့်မယ်။မူမူယူယူနဲ့ထင်ရပြောဆွတ်လုံနေတဲ့ဖေးသမ်းမောင်ကိုစင်စရာဝန်ကြီးဥကျော်တောင်းကဒီငမူးနဲ့တော့ပြက်တနာပဲဟူသောအကြည့်နဲ့ငေးကြည့်နေပါတယ်။ဒီနောက်ဖေးသမ်းမောင်ကကဲခုစင်သမားတွေရောမန်နေဂျာတွေရောစင်စရာဝန်ကြီးပါဒီကငင်ချောင်းထဲမှာရေစင်ရှိနေတယ်ဆိုတာကိုလက်ခံကြပြီနော်ဒီတော့ကြောက်ဘလူးကြီးစီကိုအကိုကြီးကငွေမိုးကိုရေစင်ကြိုက်လို့တည်တယ်ဆိုတာအမှန်ဖြစ်ကြောင်းမနေ့ပြန်စားအစီရင်ခံစာတင်လိုက်တော့သူမယုံရင်ဒီကိစ္စဖေးတမ်းမောင်နဲ့ရှင်းကြလို့ပြောလိုက်ပါဖေးတမ်းမောင်နဲ့စောထဲကြီးဆိုတဲ့ငနေနှကောင်ကဒီတစ်ပတ်နှစ်ပတ်အတွင်းမှာကငင်ချောင်းထဲရရေစင်ကိုအရှင်ဖမ်းမိမယ်ဗျဖေးတမ်းမောင်ကသူ့စကားကိုခဏရပ်ပြီးတော့အနားမှာရှိတဲ့စင်သမားများကိုရှာကြည့်ပါတယ်စင်သမားအားလုံးနီးနီးရေစင်ကိုမြင်လို့မြင်ညာတွေ့လို့တွေ့ညာနဲ့ကငင်ချောင်းသားပြေးပြီးတော့စောစောကဥွှေရဲ့စင်တက်ပြေးလာတဲ့နားတစ်ချောက်ကိုတွားပြီးကြည့်နေကြပါတယ်ဒါကြောင့်ဖေးတမ်းမောင်နဲ့မန်နေဂျာစင်ဆရာဝန်တို့အနားမှာဘယ်သူမှမရှိကြတော့ပေဒါကိုဖေးတမ်းမောင်ကဒေါသထွက်ပြီးတော့မူမူနဲ့ချောင်းသားပြေးလိုက်သွားပြီးစင်သမားတွေကိုချောင်းရည်နဲ့အတင်းတွန်းချနေပါတယ်ကဲစင်ကြစင်ကြည့်ကြစမ်းဒါလောက်တော့ရေစင်ကြည့်ကျင်နေကြတဲ့သူတွေစင်ကြစင်ကြည့်ကြဟာဟေးဟေးလူကိုဖေးတမ်းမောင်တော်တော်စောထဲကြီးခင်ဗျားတငယ်ချင်းကိုထဲယုံလီဗျာအားလုံးဒုက္ခရောက်ကုန်ကြတော့မယ်ဤဌာနမှာတာဝန်အရှိဆုံးဖြစ်တဲ့ဦးလှကျော်သားကစင်သမားတွေကိုရေတဲ့အတင်းတွန်းချနေတဲ့ဖေးတမ်းမောင်ကိုစိုးရင်တကြီးအော်ဟစ်သတိပေးပါတယ်တစ်ဆက်တည်းစောထဲကြီးကိုလည်းအကူအညီတောင်းပြီးထိန်းခိုင်းပါတယ်ဖေးတမ်းမောင်ကမူမူနဲ့ရေတဲ့အတင်းထွန်းချနေတာကိုခံရတဲ့
ဆင်သမားတွေဟာမန်နေဂျာကြီးဦးခလာကျော်သားစီပြေးလာပြီးတော့ကြောက်ကြောက်နဲ့ဆူရက်လုံနေပါတယ်။ကရင်ချောင်းသားရောက်နေတဲ့ဖေးသန်းမောင်ကိုစောထဲ့ကြီးကတွဲပြီးခေါ်သွားပါတယ်။တရင်တရိုင်နဲ့ပဲစောထဲ့ကြီးနောက်ကိုကန့်လန့်ကန့်လန့်ပါလာတဲ့ဖေးသန်းမောင်ကဆင်သမားတွေကိုအော်ဟစ်ပြီးအမိန့်ပေးနေပြန်ပါတယ်။ကျုပ်ပြောမယ်။ခင်ဗျားတို့ဆင်သမားတွေအားလုံးနားထောင်။ဒီနေ့တော့အချိန်မရှိတော့ဘူး။မနှက်ဖြန်ခါရေစင်နဲ့ပတ်သက်လို့တွေ့ဘူးတဲ့ဆင်သမားမြင်မှုကြားမှုကြုံမှုတဲ့ဆိုတဲ့ဆင်သမားတွေကိုခင်ဗျားတို့ဆင်ဝိုင်းနေမှာရအောင်ရှာပြီးတော့ကျုပ်ရုံးကောင်းကိုမနှက်ဖြန်လှုပ်လိုက်ကြ။ဒီကရင်ချောင်းထဲရရေစင်ကိုဒီမန်နေဂျာဒီဆင်ဆရာဝန်တွေကတပတ်နှစ်ပတ်တွင်ရအောင်ဖမ်းပြမယ်။အားလုံးကြားကြရဲ့လား။ကြားပါတယ်ဝန်တော်မင်း။အေးဒါပဲ။ကျုပ်တို့တမိုင်းမော်ကွန်းတင်ရမယ်စာမျက်နှာတစ်ကိုဒီနေ့ဒီအချိန်ကစပြီးဖွင့်လှစ်လိုက်ပြီးပြု။ကဲအားလုံးလက်ခုပ်တီးပြီးပြန်ကြတော့ဆင်သမားများအားလုံးဖေးသန်းမောင်အမိန့်ပေးသလိုလက်ခုပ်တီးပြီးပြန်သွားကြချိန်မှာဦးလှကျော်သားနဲ့ဆင်ဆရာဝန်ဦးကျော်တောင်းတို့ကလက်ထောက်မန်နေဂျာစောထဲ့ကြီးအားခင်ဗျားတို့တော်တော်မူးနေပြီထိမ့်ပြီးခေါ်သွားစမ်းပါဗျာထို့သူတီးတိုးကပ်ပြီးပြောလိုက်ကြရပါတယ်လက်ထောက်မန်နေဂျာဖေးသန်းမောင်ရဲ့ရုံးခန်းထဲကိုဦးဆုံးရောက်လာတဲ့သူကတော့တေးရပင်ဆင်ဝိုင်းမှငတိလှဖြစ်ပါတယ်ဖေးသန်းမောင်ကသူ့ကိုတစ်ချက်ကြည့်ပြီးလာတငယ်ချင်းထိုင်သူတို့မျက်နှာဆက်ဖြည်းဖြည်းနဲ့ပြောတဲ့အခါမှာငတိလာကပို၍အနီးအထံရခက်သွားပါတယ်။ဒါကြောင့်မို့လက်ထောက်မန်နေဂျာဖေးသန်းမောင်ကလာထိုင်လို့ဆိုပေမဲ့လည်းရုတ်တရက်မထိုင်ဝင်သေးပဲဖေးသန်းမောင်ရဲ့မျက်နှာကသာခက်ချန်ချောင်ငေးကြည့်နေပါတယ်။တကယ်ချင်းကဘာကိစ္စလဲ။ဖေးသန်းမောင်ကငတိလာကိုလှမ်းမိပါတယ်။ကျွန်တော်တည့်ရပင်ဆင်ဝိုင်းကပါဘုံတော့မင်းဆင်ကောင်းဦးထွန်းခါကရေစင်းနဲ့ပတ်သက်ပြီးဝန်ထောက်မင်းစီသွားရမယ်ဆိုလို့လာတာပါ။ဟေးဟုတ်လား။ဖေးသန်းမောင်ကသူ့ရေးနေတဲ့ဖောင်တိန်ကိုပြစ်ချပြီးတော့ချက်ချင်းပဲငတိလှစီရောက်လာပါတယ်။ကဲလာလာတကယ်ချင်းထိုင်။ပခုံးကိုလှမ်းဖက်ပြီးတော့ငတိလှကိုထိုင်ခိုင်းပါတယ်။တကယ်ချင်းမြင်မှုတဲ့ရေစင်းအကြောင်းပြောပြစမ်းပါဦး။မနေ့ကငွေမိုးကိုရေစင်းကိုက်လိုက်လို့သိတယ်ဆိုတာတော့ခင်ဗျကြားပြီးပြီပေါ့နော်။ဟုတ်ကဲ့ခင်ဗျကြားပြီးပါပြီ။ဟုတ်ပြီအဲ့ဒါဆိုခင်ဗျားမြင်မှုတဲ့ရေစင်အကြောင်းပြောပြစမ်းပါဦးခင်ဗျားကရေစင်ကိုဘယ်အရက်မှမြင်မှုတယ်ဘလို့ရဘူးတယ်ဆိုတာဒီပေါ့ကျွန်တော်ရေစင်ကိုမမြင်ဘူးပါဘူးဗျာငတိလာကထိုသူပြန်ပြေးပါတယ်ဗျာခင်ဗျားရေစင်ကိုမမြင်ဘူးဘူးဟုတ်လားဟုတ်ကဲ့ပါဘုံနောက်မင်းကျွန်တော်ရေစင်ကိုမမြင်ဘူးပါဘူးဟောဗျာဒါနဲ့များဦးထွန်းခါကခင်ဗျားကိုကြုတ်စီဘာလို့လှုပ်လိုက်တာလဲဒီတော့ငတိလာကပြန်ပြောပါတယ်ဒီလိုပါဗျာကျွန်တော်ကရေစင်ကိုမမြင်ဘူးပဲမယ်။ရေစင်ရှိနေလို့တောဆင်ရိုင်းနေချောင်းကိုဖြတ်မကူရဲပဲអော်ပြီးပြန်ပြေးတာတော့ကိုယ်တိုင်တွေ့ဘူးတယ်။ဒါကြောင့်မို့ဥထွန်းလာကလွတ်လိုက်တာပါပဲ။ကဲဒါဆိုအဲ့ဒါဘယ်တော့ကလဲဘယ်မှာလဲပြောစမ်းပါဦး။လွန်ခဲ့တဲ့တစ်နှစ်ကပါကျွန်တော်တို့ရိုးမာထဲမှာဆင်ဖန်းကြတော့စင်တွေကိုမောင်းလာပြီးကျုံးရောက်ခန်းကြီးရေပြာချောင်းဖြတ်အမောင်းမှာတောဆင်ရိုင်းနေကရေပြာချောင်းတကောင်းမှဖြတ်မကူဝင်မယ်။အားလုံးអော်ဟစ်ပြီးပြေးကြတယ်။လူတွေလည်းအနာတရဖြစ်ခဲ့ကြပါတယ်။အဲ့လိုဖြစ်ရတာကရေပြာချောင်းထဲမှာရေစင်ရှိနေလို့ဆိုပြီးတောင်ဆရာကြီးကပြောတယ်ဗျာရေပြာချောင်းဟုတ်လားဟုတ်ကဲ့ဗျာဖေးသန်းမောင်ကချက်ချင်းပဲသူ့နောက်ကျော်ရှိတစ်ကွက်ချောင်းကွက်တည်းရဲ့မြေပုံကိုပြေးပြီးကြည့်ပါတယ်ဒီနောက်ဖေးသန်းမောင်ကငတိလာကိုပြန်မေးပါတယ်ကဲခင်ဗျားတို့အဲ့လိုတွေဖြစ်ပြီးတော့ရေပြာချောင်းထဲကရေစင်ကိုဘယ်လိုဖမ်းမိခဲ့ကြသေးလဲဘာတွေလုပ်ခဲ့ကြလဲပြောပါဦးရေထဲမှာနေတဲ့ရေစင်ကိုကျွန်တော်တို့ဘာမှမလုပ်နိုင်ခဲ့ကြပါဘူးလူတွေကလည်းစင်တိုးစင်တိုက်သွားလို့အနာတရတွေဖြစ်တော့အဲ့ဒီနှစ်ကကျုံးစောစောပိတ်ပြီးရွာပြန်ခဲ့ကြရတယ်ဗျာထို့သူပြောနေစင်မှာစောထဲ့ကြီးကဖေးသန်းမောင်ရဲ့ရုံးခန်းကိုရောက်လာပြီးတော့အနားမှာဝင်ထိုင်နေပါတယ်ဖေးသန်းမောင်ကငတိလှနဲ့ဆက်ပြီးပြောပါတယ်ဒါဖြစ်ရင်ခင်ဗျားသိတာဒီလောက်ပဲပေါ့ဟုတ်ပါတယ်ဗျာကောင်းပြီလေကျေးဇူးပဲဒါဆိုခင်ဗျားပြန်နိုင်ပြီထို့အချိန်မှာနောက်ထပ်စင်သမားနှစ်ယောက်ကထပ်ပြီးဝင်လာခဲ့ပါတယ်ဒီတော့ဖေးသန်းမောင်ကထပ်ပြီးရောက်လာတဲ့ဆင်သမားတွေကတယောက်ကိုမေးပါတယ်။ကဲတရားတငယ်ချင်းကဘယ်ဆင်ဝိုင်းရလဲ။မောင်ရင်ကတော့ကြုံမြင်ဘူးလို့ပဲ။ဒုတိယရောက်လာသူကိုဖေးသန်းမောင်ကဆက်ပြီးမေးပြန်ပါတယ်။ကျွန်တော်ကကြောက်ချောင်းဆင်နာယုံကပါဗျ။ဆင်ဆရာဝန်ကြီးနဲ့ဝန်တော့မင်းတို့ကျွန်တော်တို့စခန်းကိုခဏခဏဆင်လာဆင်နေကြပါပဲ။အေးအဲ့ဒါကြောင့်ခင်ဗျားကိုမြင်ဘူးပါတယ်လို့မှတ်နေတာ။ကဲပြော။ခင်ဗျားရေးစင်ကိုမြင်ဘူးလား။ကျွန်တော်တော့မမြင်ဘူးပါဘူးဝန်တော့မင်း။ရေစင်ကိုမြင်ဘူးတာကျွန်တော်အဖူပါတငယ်ချင်းဖူကဘာလုပ်လဲဟိုးအင်္ဂလိပ်လက်ထက်ကစင်အုပ်ကြီးပေါ့က
ကျွန်တော်အဖေဆိုလဲဆင်ကောင်းပါဗျာခင်ဗျားအဖိုးနဲ့ကြုတ်တွေ့ကျင်နေဗျာဟိုကျွန်တော်အဖိုးဆုံးသွားတာက9နှစ်ကျော်လောက်ရှိသွားပါပြီဖေသက်မောင်ကခေါင်းကိုတပြင်းပြင်းကုတ်လိုက်ပါတယ်ဒါဆိုလဲခင်ဗျားအဖိုးပြောပြတဲ့ရေစင်အကြောင်းပြောပြစမ်းပါဦးခင်ဗျားအဖိုးကရေစင်ကိုတွေ့တာပမာလဲချောင်းကောက်မှလို့ပြောပါတယ်ချောင်းကောက်ဟုတ်လားခဏနော်ဖေသက်မောင်ကသူ့နောက်ကျောင်းမှာရှိတယ်မြေပုံကြီးထဲမှာချောင်းကောက်ဆိုတဲ့နေရာလိုက်ရှာပြန်ပါတယ်ချောင်းကောက်ဆိုတာဘယ်နေရာလဲကျုပ်ဥက္ကဋ္ဌတော်ရှာမတွေ့ဘူးတကယ်ချင်းမအီဘက်ကပါဝန်တော့မင်းဟာဒါဆိုကျုပ်တို့လုတ်ွက်နေအဝေးကြီးပဲမြင်မတိန်ကြောဘက်ဖြစ်မယ်ထင်တယ်ဟုတ်ပါတယ်အဲ့ဒီဘက်ကချောင်းနေရဒီကရင်ချောင်းဘက်ကိုမစီးဘူးပြို့ကဲခင်ဗျားအဖိုးကြောင့်ဆက်ပါအောင်ရေးစင်အွေအစားကဘယ်လောက်ရှိတယ်ပြောလဲကျွန်တော်အဖိုးပြောတာကတော့ခလေးတွေလုတ်ကစားကြတဲ့ရွှွင့်ရုပ်စင်လောက်ရှိတယ်လို့ပြောပါတယ်ဟုတ်လားဗျခလေးတွေလုတ်ကစားကြတဲ့ရွှွင့်ရုပ်စင်ဆိုတာကျုပ်မမြင်ဘူးလို့ဘယ်လောက်ရှိလဲလက်သီးစုပ်လောက်လားပကံများကြီးလောက်လားဖေတမ်းမောင်မိတာကိုစင်သမားကလည်းဒီလောက်ပါဝန်တော့မင်းဆိုပြီးလက်နဲ့လှုပ်ပြပါတယ်ထိုအရွယ်စားကိုဖေတမ်းမောင်ကတည်တည်ချာချာမှတ်စုစာအုပ်နဲ့ရေးမှတ်ပါတယ်အမြင့်ကရောဗျအမြင့်ကဒီလောက်မြင့်နေဗျအေးဟုတ်ပြီရေစင်ကရေထဲမှာပဲနေလားတောင်ကန်းတောင်ပေါ်ရောမတက်ဘူးလားညညဆိုတောင်မြင်ုံတက်ပြီးတော့မြူးထူးတက်တယ်လို့တော့အဖိုးကပြောပါတယ်စင်သမားပြောတာကိုမှတ်စုစာအုပ်တုံးနဲ့လိုက်မှတ်နေတဲ့ဖေတမ်းမောင်ကစောထည်ကြီးကိုကြည့်ပြီးတော့တကယ်ချင်းရေတင်ရင်ချောင်းထဲမှာရေစင်ရှိတယ်ဆိုတာတော့သိကြသွားပြီထို့သူပြောပါတယ်ဟုတ်လားဘာလို့သိကြတာလဲပြောပြစမ်းပါဦးစောထည်ကြီးကလည်းပြန်ပြီးမေးပါတယ်ဒီတော့ဖေတမ်းမောင်ကဒီလိုဗျစောစောကစင်သမားတယောက်လာတယ်နေုံနေုံစင်ဝိုင်းနဲ့သူ့နာမည်ကိုမှတ်ထားတယ်ကြည့်လိုက်အောင်အော်တေးရဆင်ဝိုင်းကငတိလာတဲ့သူကပြောတယ်လွန်ခဲ့တဲ့တစ်နှစ်လောက်ကသူတို့ရေးပြချောင်းမှာရေးစင်ရှိနေလို့တောစင်ရိုင်းနေတောင်ကျုံးဝင်ကန်ကြီးအော်ပြေးသွားကြတယ်တဲ့ရေးပြချောင်းကိုလုံးဝမဖြတ်ကူးရကြဘူးတယ်လေဒီမှာကြည့်အဲ့ဒီရေးပြချောင်းဆိုတာဒီကရင်ချောင်းပြားကလက်တက်ချောင်းငယ်တစ်ခုပဲရေးပြချောင်းကဒီကရင်ချောင်းအောင်စီးစင်းတယ်အခုဒီကတငယ်ချင်းကလည်းရေးစင်ကိုသူ့အဖိုးတီတီချာချာမြင်ဘူးတဲ့အကြောင်းပြောပြနေတယ်ကွဖေးတန်းမောင်ကမြေပုံကိုထောက်ပြပြီးတော့စောထည်ကြီးကိုရှင်းပြနေပါတယ်စောထည်ကြီးကလည်းမြေပုံကိုအနီးကပ်ကြည့်ပြီးတော့ခေါင်းတညင်ညင်လှုပ်နေပါတယ်။ကဲဒီမန်နေဂျာစောထည်ကြီးဆိုတာကိုတော့တငယ်ချင်းသိပါတယ်နော်။ဖေတမ်းမောင်ကဆင်သမားဘက်ကိုလှည့်ပြီးမေးပါတယ်။ဟုတ်ကဲ့သိပါတယ်ဝန်တော့မင်း။သူကကျုံနဲ့အတူတူရေစင်ရှာမဲ့မန်နေဂျာပဲ။ကဲခင်ဗျားအဖိုးပြောပြတဲ့ရေစင်အကြောင်းပြောပြပါဦး။ပုံစံကရောကျုပ်တို့ကုန်းမောင်ကဆင်နေတူတူပဲလား။ကုန်းဆင်နေတဲ့ပုံစံလေးလို့ပြောပါတယ်။ဒါဆိုကုန်းမော်တက်ပြီးဝါးတွေကျူတွေတိခက်တိရွက်တွေကိုလည်းစားမှာပေါ့ရေစင်ကရေထဲမှာပေါက်တဲ့ရေမှော်မင်းတွေကိုလည်းစားတယ်ပြောတယ်။ဩဟုတ်ပါပြီဟုတ်ပါပြီ။သူ့ရှိစင်မှာနောက်ထပ်ဆင်သမားနှစ်ယောက်ယောက်လာကြပြန်တဲ့အတွက်စောထည်ကြီးကကြိုးဆိုပြီးတော့ထိုင်ပြီးနေရာပေးပါတယ်။ဖေတမ်းမောင်ကလည်းပထမဆင်သမားကိုဆက်ပြီးမေးနေပါတယ်။ရေမှော်တွေကိုစားတယ်ဆိုတော့ရေထဲမှာအနေများတယ်ပေါ့။ဟုတ်ပါတယ်ဗျ။ဒါလို့ဆိုရင်ရေထဲကရေစင်ကိုဘယ်လိုဖမ်းရနိုင်မလဲ။ဆင်သမားကဘာမှမပြောတတ်ပဲဖေတမ်းမောင်ရဲ့မျက်နှာကိုသာငေးကြည့်နေပါတယ်။ရေစင်ကဘယ်လိုနေရာမျိုးမှာအနေများလဲဆိုတာခင်ဗျားတို့တွေကဘယ်သူသိလဲပြို့။နောက်ထပ်ရောက်လာတဲ့ဆင်သမားနှစ်ယောက်ကိုဖေတမ်းမောင်ကလှမ်းကြည့်ပြီးမေးနေပြန်ပါတယ်။စောစောကရောက်လာတဲ့ဆင်သမားကဘာမှမပြောပဲရေငုံနေတဲ့အတွက်အခုမှရောက်လာတဲ့ဆင်သမားနှစ်ယောက်ထဲကတစ်ယောက်ကဘူးမသိပါမသိနဲ့ရေစင်ကရေထဲမှာအနေများပါတယ်ဝန်တော့မင်းထိုကဲ့သို့လူစွမ်းကောင်းလို့ရွေးဝင်ပြီးပြောတဲ့အခါရုံးဖွဲရလူတွေနဲ့စောထည်ကြီးတို့ဝါကနေရေလိုက်ကြပါတယ်ထို့အခါမှာရေတဲ့အနေများတယ်ဆိုတဲ့စင်သမားလည်းကြောင်သွားပါတယ်ကဲဒါဖြင့်လည်းတငယ်ချင်းကရေစင်နဲ့ပတ်သက်ပြီးပြောစမ်းပါဦးဤတခါလဲရုံးဖွဲသားများနဲ့စင်သမားများကရေကြပြန်ပါတယ်ဖေတမ်းမောင်ကတငယ်ချင်းလို့ခေါ်ပြောလိုက်တဲ့သူဟာသူ့အဖေထက်တောင်မှကြီးနေတဲ့စင်သမားကြီးဖြစ်နေတဲ့အတွက်ကြောင့်ပါပဲဖေတမ်းမောင်ဟာဘလို့မသိမှန်းတော့မသိတွေ့သမျှလူတကာကိုတငယ်ချင်းခေါ်ရမှာသူပါဇက်ကအရသာတွေ့နေပုံရပါတယ်ရေစင်ဟာကြောက်ဆောင်ကြောက်တုံးတွေပေါ်တဲ့ရေအိုင်ဒီမှာအနေများတက်ပါတယ်ဝန်တော့မင်းကျွန်တော်ငငယ်ကဘဲငားရဘက်ကတောင်ကြချောင်းတစ်ခုထဲမှာအဖေပြလို့မြင်ခဲ့ဘူးတယ်ရေကူးကစားနေတာကိုကျွန်တော်နဲ့အဖေအကြာကြီးကြည့်နေခဲ့ကြဘူးတယ်ဟာဟုတ်ပြီဗျပြောပြောခင်ဗျားမြင်ခဲ့ရတဲ့ရေစင်ကအကောင်ဘလောက်ကြီးလဲတိတိလေးပါပဲဩတိတိလေးဆိုတာဘလောက်လဲပြောပါဦးသူ့ကိုယ်လုံးကလက်သီးစုပ်လောက်ပဲရှိပါတယ်ချင်းနှချောင်းလက်နှချောင်းနဲ့ပဂတိစင်အတိုင်းပါပဲအေးဗျာကျေးဇူးတင်တယ်ရေစင်နဲ့ပတ်သက်လို့ခင်ဗျားတယောက်ပဲမြင်မှုတာရှိတယ်
နောက်ပြီးခင်ဗျားရေစင်နဲ့ပတ်သက်လို့ဘာထပ်သိသေးလဲဘုံတော့မင်းကဘာများသိချင်လဲဗျကျွန်တော်သေချာမပြောတတ်ဘူးဩဒီလိုလေခင်ဗျားတို့တားဖမြင်ခဲ့ရတဲ့ရေစင်ကအထီးလားအမလားအဲ့ဒါတော့ကျွန်တော်အဖေကလည်းမပြောပြပါဘူးဒါဖြင့်ခင်ဗျားအဖေကနောက်ဘာပြောသေးလဲရေစင်ကတိတ်အစိတ်ပြင်းတယ်ရေထဲမှာရေစင်ရှိနေရင်ဘယ်စင်မှရေချလို့မရဘူးလို့ပြောတယ်ရေစင်ကရင်ချက်ချင်းတည်တတ်တယ်လို့လည်းပြောပါသေးတယ်ဖေးတန်းမောင်ကရေစင်အကြောင်းကိုစင်သမားကြီးပြောပြနေတာကိုစာအုပ်တအုပ်နဲ့ရေးမှတ်နေရင်စော့ထည့်ရဲ့မျက်နှာကိုတစ်ချက်လှမ်းကြည့်ပါတယ်သူ့ရဲ့သဘောကဟုတ်ပြီတေချာနေပြီဆိုတဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်ကဲပြီးတော့ဆက်ပြောပါအောင်အဲ့ဒီတော့ကျွန်တော်လည်းခလေးပဲဆိုတော့အဖေကလည်းဒီလောက်ပဲပြောပါတယ်ဟုတ်ပြီလေဒါနဲ့နောက်ကဟိုတငယ်ခင်ဗျားရောရေစင်နဲ့ပတ်သက်ပြီးဘာသိသေးလဲနောက်ထပ်စင်သမားတယောက်ကိုဖေးတမ်းမောင်ကမေးပါတယ်ရေစင်ကကျွန်တော်တို့ကုန်းစင်တွေကိုနိုင်တယ်လို့ကျွန်တော်ဘကြီးကပြောဘူးတယ်တောင်ကုတ်ဘက်မှာလူသုံးယောက်တတ်ထားလို့ဘသူမှမစီးရတဲ့စင်စိုးတကောင်ရှိခဲ့ဘူးတယ်အဲ့ဒီစင်ကိုစီးတဲ့ကြော်အေးဆိုတဲ့ဦးစီးမှာရေစင်အဆွဲတစ်ချောင်းရှိတယ်လို့ပြောကြတယ်ကြော်အေးကိုအဲ့ဒီစင်စိုးဘလောက်ကြောက်လဲဆိုရင်အဲ့ဒီစင်ဘလောက်ပဲစိုးသွမ်းနေနေဟိုမှာကြော်အေးလာပြီဆိုတဲ့အထံကြားတာနဲ့ချက်ချင်းငြိမ်ကျသွားတာပဲတဲ့ရေစင်အဆောင်ရှိထားတဲ့လူဆိုရင်စင်ကအဲ့တလောက်ထိကိုကြောက်တယ်လို့သိရတယ်ဗျာ။အေးဗျာခင်ဗျားတို့နှစ်ယောက်ကိုတေချာမှတ်ထားပြီးကျုပ်တို့ရေစင်ရှာဖမ်းတဲ့အခါခေါ်ပါမယ်။ခင်ဗျားတို့ဘယ်စင်ဝိုင်းရလဲ။နာမည်ဘယ်လိုခေါ်တာလဲပြောထားခဲ့ကြအောင်။ဟုတ်ကဲ့ကျွန်တော်ကပြင်းမချောင်းဝိုင်းကပါဗွန်တော့မယ်။နာမည်ကဥညိုလို့ခေါ်တယ်။ तू ကလည်းကျွန်တော်တို့ဝိုင်းကပါပဲ။နာမည်ကအောင်လှပါ။အေးဗျာကောင်းပြီ။ကျေးဇူးပဲနောက်တော့ကျုပ်ခေါ်မယ်။ခုခင်ဗျားတို့ပြန်နိုင်ပါပြီ။ပေးတမ်းမောင်ကစင်သမားနှစ်ယောက်ကိုသူ့မှတ်စုစာအုပ်ထဲရေးမှတ်ထားလိုက်ပါတယ်။ရေစင်နဲ့ပတ်သက်တဲ့အချက်လက်အတော်ဆုံးသွားပြီဖြစ်တာမို့စင်သမားများပြန်သွားကြတဲ့အခါမှာပေးတမ်းမောင်နဲ့စောထယ်ကြီးတို့ကကငင်ချောင်းထဲကရေစင်ရှာဖွေရေးစီမံကိန်းကြီးကိုဆက်လက်အကောင့်ထဲပို့ရန်တင်ပြဆွေးနွေးရင်ကြံရစ်ခဲ့ကြပါတယ်။အခန်းလေးရေစင်အိုင်ပြင်းမချောင်းစင်ဝိုင်းကစင်သမားနှစ်ယောက်ဖြစ်တဲ့ဦးညိုအောင်လှနဲ့အတူပေးတမ်းမောင်နဲ့စောထယ်ကြီးတို့ဟာရေစင်ရှိနေတယ်လို့စင်သမားများပြောနေကြတဲ့ကငင်ချောင်းဘက်ကိုရေစင်ရှာရန်ထွက်လာကြပါတယ်။ကငင်ချောင်းဟာຫນွေလာဖြစ်တဲ့အတွက်တစ်ချောင်းလုံးတစ်လျှောက်လုံးရေစီးမရှိတော့ဘဲရေစီးရှိတဲ့အပိုင်းရှိသလိုလုံးဝရေမစီးတဲ့ရေအန်ကြီးများလည်းရှိပါတယ်။သူတို့လေးယောက်ဟာကငင်ချောင်းတစ်လျှောက်ကိုရေစီးပိုင်းရေသေးပိုင်းမှမကြံရေစင်ကိုလိုက်ရှာကြပါတယ်။ရေစီးပိုင်းရှိသဲကုံတောင်မြင်တွေပေါ်မှာရေစင်များညံ့ညံ့ကြလင်တက်ဆော့မြူးတူးတက်ကြတဲ့ဆိုတဲ့အတွက်သဲကုံတောင်မြင်မှာပေါ်နိုင်လေရေစင်ခြေရာများကိုလိုက်ပြီးရှာနေကြပါတယ်။ဝန်တော်မင်းကြီးဒီတောင်မြင်ကခြေရာဟာရေစင်ခြေရာတွေနဲ့တူတယ်ဗျ။ကြည့်ကြပါဦး။ကငင်ချောင်းနဲ့ရေပြာချောင်းစုံရသဲတောင်တစ်ခုပေါ်ကခြေရာတွေကိုလက်ညှိုးထိုးပြပြီးစင်သမားကြီးဦးညိုကပြောပါတယ်။ဦးညိုပြတဲ့သဲတောင်ပေါ်ကခြေရာကိုမန်နေဂျာနှစ်ယောက်နဲ့စင်ဦးစီးအောင်လှတို့ကငုံကြည့်ကြပါတယ်။သဲတောင်ပေါ်ကခြေရာတွေကရေစင်ခြေရာအစစ်မှန်ဖြစ်တယ်လို့မိသူမှတိတိကျကျမပြောနိုင်မီလက်တန်းလုံးကန်းရှိတဲ့ကဘဝိုင်းခြေရာများကိုတော့သဲတောင်မြင်အနှံ့ပြတွေ့ရပါတယ်။စင်ခြေသေးလက်သေးရာတွေဟူတိတိကျကျခံမမရတဲ့ခြေရာတွေကိုတော့တောင်ကုန်သဲတော်ထဲမှာနေရာအနှံ့အပြားပင်တွေ့ရပါတယ်။ဒီခြေရာတွေကရေစင်ခြေရာအမှန်ဖြစ်ခဲ့ရင်ရေစင်တွေဟာဒီရေအိုင်ထဲကနေညံ့ညံ့တက်ပြီးမြူးတူးပျော်ပါကြတာဖြစ်မယ်။ရေအိုင်ကရေစင်ရှိနိုင်တဲ့ရေအိုင်မျိုးဟုတ်မဟုတ်ခင်ဗျားခင်ငယ်တော့ကခင်ဗျားအဖေနဲ့ရေစင်တွေ့ဘူးတဲ့အိုင်မျိုးဒါနဲ့တူသလားကြည့်စမ်းပါဦးဗျ။ပေးတမ်းမောင်ရဲ့စကားမဆုံးခင်မှာပဲရေစင်ချီရာဟုထင်ထားကြတဲ့တဲကုံတောင်မြင်နဲ့ဆက်ဆက်နေတဲ့ရေအိုင်ကိုဝိုင်းပြီးကြည့်ကြပါတယ်။ရေအိုင်ရဲ့ဘေးပတ်ပတ်လေမှာတဲကုံနဲ့ကြောက်တုံးကြောက်ဆောင်များရှိပါတယ်။အောက်ဘက်ကိုရေစီးတော့မရှိပေ။တောင်စင်ဆန်းရိုးတို့ရဲ့သဘာဝအတိုင်းအပေါ်ဆန်းကတော့ရေစီးကျနေပါတယ်။အိုင်ရဲ့ရေအနက်ကလူကြီးတရက်ကြော်ကြော်လောက်သာရှိမိဖြစ်ပါတယ်။တစ်ဖက်ကမ်းပါကမဆောက်ပြီးတော့နောက်တစ်ဖက်ကမ်းပါဟာတဲကုံတဲတန်းလေးတွေထွန်းနေပါတယ်။သူတို့လေးယောက်ကရေအိုင်ထဲကိုစူးစူးဆဆိုင်ငုံကြည့်ကြပါတယ်။ရေဟာကြည်ဆင်နေတဲ့အတွက်အောက်ဆုံးမှာရှိတဲ့ကြောက်ခဲကြောက်တုံးတွေကိုတော့မြင်လို့နေပါတယ်။ရေအိုင်ထက်ဘက်ကရေစီးကျနေတာမို့ရေမော်ပင်လေးတွေဟာရိမ့်လှုပ်နေကြတာကိုမြင်ရပါတယ်။ရေအောက်မှာရှိတဲ့ကြောက်တုံးကြောက်ဆောင်များပြီးမှရေမော်ပင်များထူးထူးခြားခြားတစ်ချက်တလေလှုပ်ခတ်ရိမ့်ရင်သွားတာကိုမြင်လိုက်ကြတဲ့အခါလူလေးယောက်ဟာတယောက်ကိုတယောက်ပါဇက်ပေါ်လက်ညှိုးကလန်းဖြတ်ပြီးတိတ်တိတ်နေကြရန်အချက်ပြလိုက်ကြပါတယ်။သူတို့လေးယောက်ဟာရေထဲမှာတူတူကြကြရုတ်တရက်လှုပ်ခတ်သွားတယ်ရေမော်ပင်တွေကိုအသက်အောက်၍မျက်တော်မခံစိုက်ကြည့်နေကြပါတယ်ဒါပေမဲ့လည်းလှုပ်ခတ်ရင်းရင်သွားတဲ့ရေမော်ပင်တွေပြန်လည်ငြိမ်သက်သွားကြသည့်တိုင်ရေထဲကနေမိသူမှထူးကြတဲ့တတိဆန်တကောင်ကောင်ကိုမတွေ့ရတဲ့အတွက်ကြောင့်တယောက်နဲ့တယောက်ဟာဘဲနဲ့လည်းဟူသောအကြည့်နဲ့ကြည့်မိလိုက်ကြပါတယ်ရေမော်ပင်တွေဟာတစ်ထွာတစ်မိုက်ကစပြီးတောင်စုပ်တစ်တောင်ထိမြင့်နေကြတဲ့အတွက်
ထိုရေမှော်ပင်များအောက်မှာရေစင်များရှိနေမလားဟုတဲ့မျှော်လင့်ချက်နဲ့ဆက်ပြီးစောင့်ကြည့်နေကြပါတယ်။သူတို့တွေထိုကဲ့သို့စောင့်ကြည့်နေကြစဉ်မှာရေမှော်ပင်၄-၅ပင်ရဲ့ထိပ်ဖျားတွေဟာပထမဤသူရင်းရင်းရိုင်ရိုင်လှုပ်ရှားလာကြပြန်ပါတယ်။လူလေးယောက်ဟာအသက်ကိုပင်ပြင်းပြင်းမရှိရဲကြပဲသတိကြီးစွာနဲ့ငုံကြည့်နေကြပါတယ်။ဒါပေမဲ့တထောင်တဆုပ်ရေမှော်ပင်များအောက်မှာနောက်ထပ်တထွာတမိုက်အပင်ငယ်တွေဟာလည်းတောထနေလေတော့ရေမှော်ပင်တောအောက်မှာရေစင်ရှိနေတာဒါမှမဟုတ်ရေမှော်ပင်တွေကိုစားနေတယ်ဟုကံတီကံမမပြောနိုင်မီသူတို့တွေးထင်ချက်ကရေထဲရှိရေမှော်ပင်များလှုပ်ရှားနေတာဟာရေစင်တကောင်ကောင်ကစားနေရေဟုသာထင်လိုက်ကြပါတယ်ဒီအိုင်ထဲမှာရေစင်ရှိနေတာတော့သိကြသွားပြီဗျဒီတော့ညကျရင်ဒီအိုင်ထဲကရေစင်တွေအသေးခုံပေါ်တက်လာကြမှာပဲအဲ့ဒီအခါမှာပြစ်ဖန်လို့မိမယ်ခုရေထဲကရေစင်ကိုမြင်ရတဲ့ထားအောင်ပွိုင်တူးတူးနဲ့ထိုးပြစ်လိုက်လို့လည်းဘာမှအရာထင်မှာမဟုတ်ဘူးလေရေစင်တွေပဲလမ်းဖြတ်ပြီးဒီအိုင်ကနေနောက်အိုင်ကိုပြောင်းသွားလိုက်မယ်။အဲ့ဒီခါကျတော့ပူပြီးအရှာခက်လိုက်မယ်။ဒါကြောင့်ခုကျုပ်တို့အားလုံးပြန်မယ်။ညကြမှာစုပြီးတခါလာကြတာပေါ့မကောင်းဘူးလား။ကောင်းပါရဲ့ဗျ။ဝန်ထောင်မင်းပြောတာမှန်ပါတယ်။ဖေးတမ်းမောင်ရဲ့စကားကိုအားလုံးသဘောတူကြတဲ့အတွက်ထိုးရေအိုင်မှာတိတ်တိတ်ကလေးပြန်လာကြပါတယ်။ညနေစုရက်ကတော့ဖေးတမ်းမောင်ရဲ့ရုံကန်လို့ချိန်လိုက်ကြပါတယ်။ဖေးတမ်းမောင်ရဲ့စောထဲယူလို့ဟာပွိုင်တူတူတယောက်တည်းလက်အပြင်တောလိုက်မိခွက်တစ်လုံးကိုလည်းတောလိုက်နေကြတော်ကောင်ဥဆန်ပါစီကငှားလာကြပါတယ်။လက်နေတံမီသုံးကဲတို့ငားကဲတို့ ਨੇ သူတို့အားမရကြပေ။ဥညုံနဲ့အောင်လှတို့ကတော့လိုရမေရရေထဲကရေစင်ကိုအုပ်ပိုင်းရန်ကွန်တဖုံကိုပါရှာယူလာကြပါတယ်။ဒီလိုနဲ့သူတို့လေးယောက်ရဲ့ရေစင်အိုင်ကိုရောက်ရှိလာတဲ့အချိန်မှာတောရိတ်တောင်ရိတ်တို့ကြောင့်ရေစင်အိုင်ပတ်ဝန်းကျင်ကမှောင်နေပြီဖြစ်ပါတယ်။ဒါပေမဲ့လည်းနေဝင်အိတ်တန်းတဲ့တောငှက်တွေရဲ့မြည်သွန်းတန်ကိုတော့ဟိုမှဒီမှတစ်ချက်တလေကြားနေရဆဲဖြစ်ပါတယ်။ရေစင်ကအနက်ခံလဲသိကောင်းနေပြောကြတယ်ဝန်တော့မင်းလေညာဘက်ကစောင့်လို့ရမှာမဟုတ်ဘူးလေအောက်ဘက်ကစောင့်ကြည့်ရမယ်စင်ဦးစည်းအောင်လှကသတိပေးတဲ့အတွက်ရေစင်အိုင်ရဲ့လေအောက်ဘက်ကသဲခုံပေါ်ရေစင်တက်အလာကိုစောင့်ကြည့်နေကြပါတယ်ရေစင်သဲခုံပေါ်တက်လာရင်မြင်းသားရုံအလင်းနဲ့တောလိုက်မိခွက်ကိုလည်းဘေးချထားပါတယ်သူတို့လေးယောက်ကတယောက်ကိုတယောက်စကားလုံးဝမပြောကြဘဲရေအိုင်ထဲကရေစင်တက်အလာကိုသာဆူဆူဆက်ဆိုက်စောင့်ကြည့်နေကြပါတယ်ဆောင်မြော်နေကြရတဲ့သူတို့အတွက်ကအချိန်ဟာရှည်ကြာလှပါတယ်။ရေစက်နာဖြစ်တဲ့အတွက်ကြောင့်ညရောက်လာတဲ့အခါမှာတဲဖြုတ်နဲ့မှတ်ချင်လို့ရဲ့အဆုတ်လိုက်အဆုတ်လိုက်ကြိုက်ခဲချင်းတံကိုလည်းခံကြရပြန်ပါသေးတယ်။ဒါပေမဲ့သူတို့ဟာခြေလက်ကိုပေါ်လာကြိုက်နေတဲ့မှတ်ချင်းဖြုတ်တွေကိုတော့ဖျန်းကနေဖျန်းကနေမရိုက်ရဲပဲအသာအရာပုတ်ချနေကြရပါတယ်။လာစုပ်ရဲ့လမိုက်ရဲ့ဖြစ်တာမို့တောလိုက်မိခွက်ရဲ့ဘက်ထရီအလင်းကတဖြည်းဖြည်းဆူးရှလာပါတယ်။အလင်းရောင်များနေရင်အိုင်ထဲကရေစင်တက်မလာရဲမှဆူတာမို့အလင်းကိုလိုက်အောင်လောက်တာဖေးတမ်းမောင်ကရှော့ချထားပါတယ်။ဒါကြောင့်လဲတောလိုက်မိခွက်ကိုသာမမြင်ရရင်တဲပြင်တောင်ကုန်ပေါ်လိုက်အောင်ဖြာချနေတယ်လို့ထင်စရာပဲဖြစ်ပါတယ်။ဒီလိုနဲ့ပဲည၈နာရီခန့်အရောက်မှာတော့ရေအိုင်ထဲကရေစင်ဟာမဖို့မရဲကုန်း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 နဲ့တွားတက်လာနေတာကိုမိအောင်ပြပြထဲမှာမထင်မရှားစတင်မြင်ကြရပါတယ်။ရေစင်ဟာတလန်းတလန်းရှေ့တက်လာလိုက်တဲကုန်နဲ့ပြန်ဝတ်နေလိုက်နဲ့တောင်ပြင်မှာပြေးလွှတ်ဆော့ကစားရင်တန်းတန်းမမတ်တက်မလာပဲရေစက်နာမှသာရှိနေပါသေးတယ်လူလေးယောက်ဟာရေအိုင်ထဲကရေစင်တက်လာနေတာကိုစမြင်နေကတယောက်နဲ့တယောက်လက်လှမ်းတို့ပြီးသတိပေးလို့အသက်ပြင်ပြင်းပြင်းမရှူရဲကြတော့ပဲမသေးမကွဲအလင်းရောင်မှိန်ပြပြအောင်မှာရေစင်ကိုမျက်တော်မခတ်စိုက်ကြည့်နေကြပါတယ်တဲကုံဟာတင်ပြလေးငါးချက်စာသာရှိတာမို့တောလိုက်မိခွက်ရဲ့အလင်းရောင်ကိုတောင်ကုံမော်တက်တက်မမတ်ထိုးမထားပေမဲ့လင်းရောင်ပြပြကလေးကတောင်ကုန်တစ်ခုလုံးကိုဖြန့်ကျက်ထားနိုင်ပါတယ်။ဒါကြောင့်လဲတွားတက်လာလိုက်မြေပြင်မှာပြန်ဝတ်ချလိုက်နဲ့မဝုံမရဲတက်လာနေတဲ့ရေစင်ရင်နမောင်းနှရွက်ခြေလက်အမီးဆို၍အင်္ဂါစုံကိုချင်းချင်းရှာရှာမမြင်ရသေးပေမဲ့မဲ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 နဲ့တဲကုန်တောင်ပြင်ပေါ်မှာတွားတက်လာတာကတော့လူလေးယောက်စလုံးမြင်နေကြရပြီဖြစ်ပါတယ်။အကယ်၍တောလိုက်မိခွက်ရဲ့အလင်းနှန်းကိုတောင်ကုန်ပေါ်သို့သာတဲတဲမမတ်ထိုးချလိုက်ပြီဆိုရင်တော့ရေစင်ကိုအထီးမှပင်ခွဲခြားသိနိုင်ပြီဟုထင်ရပါတယ်။ယခုတော့မီးရောင်တန်းအလင်းစူးစူးရှရှကိုမြင်နေရင်ရေအိုင်ထဲကနောက်ထပ်ရေစင်တွေတက်မလာမှဆိုလို့စောစောကပင်မီးရောင်ကိုလွှဲထိုးထားတော့အလင်းရောင်ဟာမှုံပြပြသာရှိနေပါတယ်။ဒါကြောင့်မို့ရေစင်ကိုထင်းထင်းရှရှကြီးခွဲခြားမရအောင်ဖြစ်နေပါသေးတယ်။စောစောတွေကတဲကုံရေအိုင်ဘက်ကိုချိန်ရထားတဲ့စောထည်ကြီးရဲ့ပွိုင်တူတူတနက်ပြောင်းကလက်သီးစုပ်တသာရှိတဲ့ရေစင်မဲမဲစီကိုမတိမတာရွေရှားပြီးလိုက်ချိန်နေပါတယ်။ရေစင်ရောက်ရနေရာတဲကုံရေစက်နဲ့သူတို့နေရာယူထားကြတဲ့တောဆက်ကမ်းပါအမြင့်ဟာသုံးလေးလံခန့်သာဝေးတာမို့စောထည်ကြီးပြစ်လိုက်ရင်တော့ရေစင်ကိုထိမှန်နိုင်တဲ့အနေအထားရှိနေပြီဖြစ်ပါတယ်။ဒါကြောင့်ရေစင်လောဘကြီးနေတယ်။
ဖေးသန်းမောင်ကစောထည့်ရီကိုလက်နဲ့အရင်လှမ်းတူပြီးတော့သတိပေးပြီးဖင်တရွေ့ရွေ့နဲ့အားရောက်လာပါတယ်ရေစင်ကိုဂယုတဆိုင်လိုက်ကြည့်နေရတဲ့အတွက်စောစောကသတိမထားမိတဲ့စောထည့်ရီဟာအခုမှပဲသူ့နားရောက်လာတဲ့ဖေးသန်းမောင်ကိုလှည့်ကြည့်မိပါတယ်ဖေးသန်းမောင်ကသူ့ပါဇက်ကိုစောထည့်ရီနားကပ်ပြီးတော့တငယ်ချင်းကုတို့မြင်နေရတဲ့အကောင်မပြစ်နဲ့အောင်ဒီကောင်ကအထီးမှန်အမှန်မှန်လည်းမသိသေးဘူးဒီကောင်တောင်မြင်ပေါ်တက်လာပြီးမကြခင်နောက်တကောင်ကောင်လာနိုင်သေးတယ်သူတို့နှစ်ယောက်ဒီတောင်မြင်ပေါ်မှာမုံယူပြီးတော့မြူးထူးပြောပါနေချင်းချာမှာတငယ်ချင်းကတငယ်ချင်းဘက်ကတကောင်ပြစ်ကျုပ်ကကျုပ်ဘက်ကတကောင်ကိုတပြိုင်တည်းပြစ်ကြမယ်ခုပြစ်လိုက်ရင်တကောင်မဲရမယ်လေနောက်ကောင်တွေကတနက်တန်ချိုင်းဘလို့မှရေတွေကတက်လာမှာမဟုတ်ဘူးလမ်းဖြန့်ပြီးတော့အိုင်တော်ပြောင်းပြေးခြင်းပြေးသွားနိုင်တယ်ခုကောင်ကတော့မောင်ရင်မြင်တဲ့အတိုင်းပဲလူနဲ့ရလို့များလားမသိဘူးကုတ်ချောင်းကုတ်ချောင်းနဲ့ပဲတက်လာပုံသေးတယ်တိတ်မရဲသေးဘူးခဏစောင့်ကြည့်ပါဦးစောထည့်ကြီးကဖေးသန်းမောင်စကားကိုသဘောပေါက်ကြအောင်ကောင်းညှိပြပါတယ်ဒီလိုနဲ့ပဲသူတို့ကြည့်နေကြချိန်မှာဖေးသန်းမောင်ထင်ထားသလိုနောက်ထပ်တကောင်မဟုတ်ရေအိုင်တွေကနှစ်ကောင်ပင်ပြိုင်ပြီးတက်လာပါတယ်ထို့ချိန်မှာပထမတက်နေတဲ့အကောင်ကရေစက်နဲ့တဲခုံစက်ကြားရှိကြောက်တုံးသားတစ်ခုကိုပြေးဆင်းသွားပါတယ်ဒုတိယတက်လာတဲ့ရေစင်နှစ်ကောင်ကတော့ပထမတက်လာပြီးသွားပုံနေတဲ့အကောင်ထပ်ပိုးပြီးကြီးပါတယ်ဒါကြောင့်မို့ကြောက်ရွံ့များသွားပုံနေသလားလို့အတွေးမဆုံးခင်လေးမှာစောစောကသွားပုံနေတဲ့ရေစင်ကကြောက်တုံးကြားကနေရုတ်တရက်ပြေးထွက်လာပါတယ်ဒီအခါမှာနောက်ကတက်လာတဲ့ရေစင်နှစ်ကောင်ကသူအကောင်ကိုဝိုင်းပြီးကြိုက်ကြပါတယ်။တင်ဖြာ၃လေးချက်စာကန်ရှိတဲ့တဲခုံပေါ်မှာရေစင်၃កောင်လှည့်ပတ်ပြေးနေပါတယ်။ဖေးသန်းမောင်ကစောထည့်ရီနားကိုအနာကပ်ပြီးတော့ဒီတခါတိုးနဲ့အနီးဆုံးနေရာရောက်မှပြစ်ကြမယ်။ပြစ်မိတ်ကိုမောင်းရင်ပြေးမလား၊ကျုပ်ပြေးမလား။ညီမဖြစ်မယ်နော်။တွေ့လား။ရေစင်ဒီတော်မြူးနေကြပြီ။ကဲတငယ်ချင်းပဲပြစ်မိတ်ပြေးပါ။ရှေ့လားနောက်လား၊ဘယ်ညာလား။တငယ်ချင်းကြိုက်တာသာပြော။ရှိနောက်ဆိုရင်နောက်ဘယ်ညာဆိုရင်ညာဟုတ်ပြီနော်ဟုတ်ပြီဟဲ့စောထည့်ကြီးနဲ့ဖေးသန်းမောင်တို့ဟာချက်ချင်းပဲ point 22တနက်ပြောင်းကိုရေစင်၃កောင်ပြေးဆော့နေတဲ့ဘက်ကိုပြိုင်သူချိန်ရွယ်လိုက်ကြပါတယ်ရေစင်၃កောင်ကဆော့ပြေးနေကြတယ်ဆိုပေမဲ့အလင်းမြန်ကြီးတော့မဟုတ်ဘူးအိမ်ကျန်းကင်းမြေပေါ်ကြွက်ပြေးတဲ့လောက်တောင်မမြန်တဲ့အတွက်ပြစ်ကွင်းနဲ့တော့ဝင်နေပြီဖြစ်ပါတယ်ပြစ်မှတ်ကလည်းနီးတဲ့ထန်နီးလာသည့်အထိစောင့်ရင်နဲ့တလန်နှစ်လန်ထိပင်ရလာတော့မှဖြစ်ပါတယ်ပြီးတော့လူတွေကကမ်းမထက်အပေါ်စီးကตาနေတာတခုရှိပါသေးတယ်အလင်းရောင်ဟာတောင်ကုန်တဲပြင်ပဲတိတ်တိတ်မမထိုးထားတာမဟုတ်လို့မဲမဲမြင်ရပြစ်မှတ်ကိုပဲပြစ်ကြရမှာဖြစ်ပါတယ်ဒါကိုအားမရလို့စောထည့်ကြီးကမိခွက်ကိုတောင်မြင်ပဲတိတ်တိတ်မမလှဲ့ထိုးရန်ပြောပေမယ်ဖေးသန်းမောင်ကတော့အလင်းရောင်ကိုအခုမှပြင်ရင်ရေစင်များလမ်းဖြတ်ပြီးတော့ရေအိုင်နဲ့ဆင်းပြေးသွားကြလိမ့်မယ်ဆိုလို့ဒီအတိုင်းမှုန်ကြီးဝိုးတဝါတဲ့ပြင်ရန်စောင့်ကြည့်နေကြပါတယ်ထိုးချိန်မှာပဲတကောင်နဲ့တကောင်လိုက်တန်းပြေးတန်းကစားနေကြတဲ့ရေစင်၃កောင်ဟာသူတို့အနာကိုရှေ့စင်းနောက်စင်ပြေးရောက်လာကြပါတယ်တနက်ပြောင်းကနလန်အကွာကိုရောက်တဲ့အခါမှာတော့ပြစ်ဆိုတဲ့အတန်နဲ့အတူတနက်တန်နဲ့ချက်ဆင့်ပြီးထွက်လာပါတယ်။ရေစင်၃កောင်စလုံးနဲ့မြေပြင်ကိုဝုတ်ကျသွားပါတယ်။နှစ်ယောက်ပြိုင်သူပြစ်လိုက်ကြတဲ့အတွက်ရေစင်၃កောင်စလုံးတဲခုံပေါ်ဝုတ်ကျသွားတဲ့အခါမှာဖေးသန်းမောင်ကအန်အော်တကြီးနဲ့တောလိုက်မိခွက်ကိုကောက်ကင်ပြီးတော့တဲခုံကိုထိုးချိန်လိုက်ပါတယ်။ဖေးသန်းမောင်နီးသူစောထည့်ကြီးနဲ့ဥညိုဥအောင်လှတို့ကလည်းခုံချလာကြပါတယ်။ဟာကွာသွားပါပြီ။ဖေးသန်းမောင်ကသူ့ကိုပြစ်ချလိုက်တဲ့ရေစင်၃កောင်ကိုမိခွက်အလင်းကြီးနဲ့ငုံပြီးထိုးကြည့်တော့တက်တစ်ချက်ခောက်လိုက်ပါတယ်။သူတို့ပြစ်တက်လိုက်ကြတဲ့ရေစင်၃កောင်ဟာချက်ချင်းပဲနာနာဘဝအသွင်ပြောင်းပြီးတော့တဲချောင်းကနန်းကြီး၃လုံးဖြစ်နေကြပါတယ်။ဖေးသန်းမောင်ဟာထွေထွေနဲ့တဲချောင်းကနန်းကြီး၃လုံးကိုခြေကားရလက်ကားရစုမြောက်ကင်လိုက်ရင်ရေစင်၃កောင်ရပြီပြုတ်။ရေစင်သားစားကျင်တဲ့လူတွေမိမမြန်မှွေးထားကြထိုးသူတလန်းလုံးအော်ဟစ်ပြီးလာခဲ့ပါတယ်။ညာကြီးမင်းကြီးရေစင်အထင်းနဲ့တဲချောင်းကနန်းကြီး၃လုံးကိုပြစ်ခတ်ယူလာခဲ့တဲ့ဖေးသန်းမောင်စောထည့်ကြီးတို့ဟာကနန်းကြီး၃လုံးကိုမိဖုတ်ပြီးတော့တညာလုံးအရက်ထိုင်တောက်နေကြတယ်ဆိုတဲ့သတင်းကိုကြားပြီးဖြစ်တဲ့မန်နေဂျာဦးလှကျော်သားကခင်ဗျားတို့ဒီရေစင်ကိစ္စမေးပြလိုက်ကြတော့အလုပ်ပြက်အကင်ပြက်လည်းဖြစ်နေကြပါဦးမယ်ထို့ကဲ့သို့လူကြီးတယောက်ပြီးပြီးသတိပေးပါတယ်အမှန်ကတော့ဤရေစင်ကိစ္စသူတို့နှစ်ယောက်လည်းစိတ်ကုံသွားကြပြီဖြစ်ပါတယ်ရေစင်ဆိုတော့ခင်ဗျားတို့အကောင့်ထဲတည်ချမပြနိုင်ပဲနောက်ကျုပ်ကိုလက်လာမပြောကြနဲ့တော့ထို့သူရေစင်သတင်းပေးသူစင်သမားများကိုဖေးသန်းမောင်ကတော်ရဲအော်လွှတ်ထားပါတယ်ဒါကြောင့်မို့စင်ကြီးငွေမိုးတည်ပြီးတလလောက်ကြာမှရေစင်ကိစ္စမိသူများမဟရဲပဲဖြစ်သွားပါတယ်အချိန်ကာလကလည်းနေရာတီရောက်လာတာမို့စင်ဝိုင်းမှာစင်များအလုံနာပြီးစင်ကြောင်းစခန်းများကိုအလှလှရောက်သွားကြပြီဖြစ်ပါတယ်ဒါကြောင့်မို့မန်နေဂျာနဲ့စင်ဆရာဝန်တို့ဟာလည်းစင်နာယုံနဲ့စင်ကြောင်းစခန်းများကိုအခါအားလျော်စွာတွားရောက်စစ်ဆေးနေကြပါတယ်။တနေ့တနေ့မှာတော့စင်ကောင်းကြီးဥညိုဟာဖေးသန်းမောင်တို့စစ်ဆေးနေကြတဲ့ကြောက်ချောင်းစင်နာယုံစခန်းကိုအပူတပြင်းလိုက်လာပြီးပြောပါတယ်။ဝန်တော့မင်းကြီး
ဒီတခါတော့ရေစင်ကိုတွေ့ကိုတွေ့လာခဲ့ပြီဗျာ။အဲ့ဒါကြောင့်ဒီရှိလိုက်လာပြီးပြောတာ။စောစောကဝန်တော့မင်းရုံရောက်သေးတယ်။ကြောက်ချောင်းကိုဆင်စစ်သွားတယ်ဆိုလို့လိုက်လာတာပဲ။ဖေးတမ်းပေါက်မျက်နှာကိုမြင်တာနဲ့ဥညိုကအာရပါရပြောပါတယ်။ခင်ဗျားဘာမှတွေ့ခဲ့တာလဲ။ရေပြာချောင်းနဲ့အိုင်တိုင်မှာပါဝန်တော့မင်း။မသေးချာမှာဆုလို့ရေအိုင်နာကတဲခုံတောင်မြေပေါ်မှာကြည့်တော့လေရေစင်ချေရာတွေကိုတွေ့ရတယ်။နေပါဦးဗျာ။ခင်ဗျားရှင်းအောင်ပြောစမ်းပါဦး။ခုရေးစင်အကောင်ကိုခမ ्या ကိုယ်တိုင်မြင်လာခဲ့ရတာလားရှင်းရှင်းပြောသူ့စကားကိုယုံပြီးရေးစင်သွားပြစ်ကြတော့တဲချောင်းကနန်းသုံးလုံးသာရလာခဲ့တဲ့စောထဲကြီးကဥညိုကိုခက်ထန်ထန်ဝင်မေးပြစ်လိုက်ပါတယ်ရေးစင်အကောင်ကိုကျွန်တော်တက်အံ့မျက်မြင်တွေ့လာခဲ့ရလို့ပေါ့ဝန်တော့မင်းရဲ့ခုတွေ့ခဲ့တဲ့ရေးစင်ကကျွန်တော်ငငယ်ကအဖေနဲ့တွေ့ခဲ့ပူတဲ့ရေးစင်ထက်တောင်ကြီးသေးတယ်အစွဲလဲရှိတယ်စင်ကောင်းဥညိုရဲ့စကားကိုကြားရတဲ့အခါမန်နေဂျာစင်ဆရာဝန်နဲ့စင်သမားတွေအားလုံးအံ့ဩတကြီးဖြစ်သွားကြပါတယ်ရေးစင်ုံခင်ဗျားဘာမှတွေ့ခဲ့တယ်ရေပြာချောင်းဝါကအိမ်မှာပါဝန်တော့မင်းဥညိုသေးကြတယ်နော်သေးကြပါတယ်ဝန်တော့မင်းကျွန်တော်မျက်မြင်ကိုရီးကိုမြင်ခဲ့ရလို့ဗျာကဲကဲဟုတ်ပြီဗျအဲ့ဒါဆိုမနေ့ပြန်အဲ့ဒီခင်ဗျားရေးစင်တွေ့ခဲ့တယ်ဆိုတဲ့ရေအိမ်ကိုသွားမယ်စုရက်ကဟိုတုန်းကလို့ကြုတ်ယုံငမ်းမယ်နော်ဥညိုဟုတ်ကဲ့ပါဗျာစင်ဆရာဝန်လည်းလိုက်ခဲ့ဗျာအဲ့ဒါမှကျွန်တော်တို့ကကြောက်ဘလူးကြီးကိုရေးစင်ဆိုတာအကောင့်ထဲပြနိုင်ကြမှာကဲလိုက်မယ်မဟုတ်လားကျုပ်ကတရိษံတွေကိုအသက်ရှင်အောင်အသက်ရှိအောင်ဆေးကုပေးနေရတယ်လူဗျတရိษံတက်ရမယ်အလုပ်မှာတော့ကျုပ်မပါပြရစေနဲ့ရေးစင်ဆိုတာတခါမှမမြင်ဘူးလို့လိုက်တော့လိုက်ခဲ့မယ်ဗျာโอเคကောင်းပြီစင်ဆရာမဦးကျော်တောင်းကလည်းလိုက်ခဲ့ပြီဆိုတဲ့အတွက်ကြောင့်ဖေးတမ်းမောင်နဲ့စောထဲကြီးတို့ဟာတအားတက်သွားကြပါတယ်ဒါနဲ့ဦးညိုရေးပြချောင်းကဒီနေရာနဲ့ဆိုနေဝက်ခီလောက်ရှိမယ်ထင်တယ်ခင်ဗျားရေးစင်တွေ့ခဲ့ရတဲ့နေရာနဲ့ဘယ်စင်ချောင်းစခန်းနေရာအနီးဆုံးလဲဝန်ပုံးစခန်းနေရာအနီးဆုံးပဲဗျာအဲ့ဒီတော့စစောကကျွန်တော်ပြောသလိုကျွန်တော်ရုံငန်းစုရမဟုတ်တော့ဘူးဗျာခုခင်ဗျားတရားပြန်ရင်ကျုပ်တို့မနေ့ပြန်ဝန်ပုံးလာခဲ့မယ်ခင်ဗျားဝန်ပုံးကနေပဲမနေ့စပါစီစဉ်ထားလိုက်အဲ့ဒီကစင်ကောင်းကအိုက်ဆန်တင်နေဟုတ်ပါတယ်အားလုံးအဆင်ပြေအောင်ကျွန်တော်စီစဉ်ထားလိုက်ပါမယ်ဝန်တော်မင်းတို့စိတ်ချပါကောင်းပြီဗျာအဲ့ဒါဆိုမနေ့ပြန်ကစင်ဆရာဝန်ကြီးနဲ့ကျွန်တော်တို့လာခဲ့မယ်စင်နေလေးတစ်ခါတည်းစစ်သွားမယ်လို့စင်ကောင်းကပြောထားလိုက်ဟုတ်ကဲ့ဗျာအော်ဒါနဲ့ဝန်ပုံးကစင်ကောင်းကကျုပ်တို့စင်လာစင်မဲ့တာပြောနော်ရေစင်ဖမ်းဖို့လာမယ်ပပနေညာလုံးဝအတိမပေးနိုင်နဲ့ခင်ဗျားလည်းရေစင်ကိစ္စကဒီအချိန်ကစပြီးဘာမှမပြောနဲ့ကြောက်ဘလူးကြီးစီသတင်းပေါက်ကြားသွားရင်ခင်ဗျားတို့ကျုပ်တို့ပါအလုပ်ပြုတ်ပြီးသားမှန်ဖေးသားမောင်ကဥညိုကိုစိတ်မချတဲ့အတွက်ရေစင်ကိစ္စနှုတ်ပိတ်ထားလိုက်ပါတယ်ဟုတ်ကဲ့စိတ်ချပါဝန်တော်မင်းကဲကဲဒါဆိုခင်ဗျားသွားတော့စင်ကောင်းဥညိုထွက်သွားပြီးမကြခင်ပါပဲကြောက်ချောင်းစကန်ရှိစင်များကိုစစ်ဆေးပြီးစီးသွားကြတော့စင်ဆရာဝန်နဲ့မန်နေဂျာတို့ဟာမနေ့ပြန်ကရေစင်ဖမ်းသွားမယ်စီမံကိန်းကြီးကိုအသေးစိတ်ရေးဆွဲလျက်ရှိကြပါတယ်မနေ့ဝေလီဝေလင်းကပင်စခန်းရုံမှထွက်လာကြတဲ့ရေစင်ဖန်းအဖွဲ့ဟာနေထမ်းတစ်ဖြာကြော်ကြော်လောက်မှပင်ဝန်ပုံးစခန်းကိုရောက်လာကြပါတယ်ဝန်ပုံးရှိစင်ဆက်နှစ်ကောင်ကိုစစ်ဆေးပြီးမနေ့စာကိုဝန်ပုံးမှပဲစားကြပါတယ်ညနေကလည်းဝန်ပုံးစခန်းတိုင်းပင်ထမင်းစာညအိတ်ချမိအကြောင်းမှားထားခဲ့ပြီးရေပြာချောင်းဘက်ကိုထွက်လာကြပါတယ်စင်ကောင်းဥညိုဟာရေစင်တွေ့ထားခဲ့တယ်ဆိုတဲ့ရေပြာချောင်းဝါရှိရေအိုင်တစ်ခုကိုတည်တည်မမတ်ပင်ရေစင်ဖန်းအဖွဲကိုခေါ်ချလာပါတယ်။မန်နေဂျာနှစ်ယောက်က0.22တနက်တယောက်တစ်လက်စီပါတယ်လို့စင်ဆရာဝန်မှလည်းသူကိုင်နေကြချောင်းလုံးပြုတ်တက်လက်ပါပါတယ်။စင်ကောင်းဥညိုကတော့ရေထဲကရေစင်ကိုကုန်နှင်းပြစ်ပန်းရန်အတွက်ချောင်းပြစ်ဆန်းအုပ်ကိုငယ်တစ်ဖုံကိုယူလာပါတယ်။ရေစင်ကရေထဲနေပေမဲ့လူနှက်ခံလဲတိတ်ကောင်းတယ်လို့ကျွန်တော်အဖေပြောဘူးတယ်။အဲဒါကြောင့်လေအောက်ကသွားကြမှာတင်းတော်ပါလိမ့်မယ်။သူရေစင်ကိုတွေ့ထားတယ်ဆိုတဲ့ရေပြာချောင်းသားအရောက်မှာပဲစင်ကောင်းဥညိုကစင်ဆရာဝန်နဲ့မန်နေဂျာတို့ကိုတတိပေးပါတယ်ဒါကတော့ဗျာကျုပ်တို့ထက်ခင်ဗျားကပူကျွမ်းတာပဲခင်ဗျားပဲရှေ့ဆောင်ပြီးသွားဒီနေရာမှာခင်ဗျားကကျွန်တော်တို့ဆရာနော်ခင်ဗျားစကားကိုကျုပ်တို့ကတသွေးမသိမ့်လိုက်နာကြမယ်သူတို့ဟာပြောပြောဆိုဆိုနဲ့ပဲစင်ကောင်းဥညိုရေစင်တွေ့ခဲ့တယ်ဆိုတော့ရေပြာအိမ်ချောင်းသားရောက်လာကြပါတယ်ကျွန်တော်မနေ့ကတွေ့ခဲ့တာတော့ဒီနေရာလောက်ပဲဗျာဥညိုကရေစီးနေတဲ့ရေပြာချောင်းတစ်လျှောက်ကရေအိမ်တစ်ခုကိုလက်ညှိုးထိုးပြပါတယ်ဥညိုလက်ညှိုးထိုးပြတဲ့နေရာကိုငုံကြည့်တော့စင်ဆရာဝန်နဲ့မန်နေဂျာနှစ်ယောက်ဟာတက်မပြိုင်သူချလိုက်မိပါတယ်။ချောင်းရီကခါသတာနဲ့ပြီးတော့တသွင်သွင်စီးနေပါတယ်။ဒါပေမဲ့ရေကကြည်လင်နေတာမို့ရေအောက်ရှိကြောက်တုံးကြောက်ခဲတွေကိုတော့ထင်ထင်ရှားရှားမြင်နေရပါတယ်။သူမနေ့ကတွေ့ခဲ့ရတဲ့ဤရေအိုင်မှာရေစီးလဲရှိနေတဲ့အတွက်ဒီနေ့ရေစင်ရှိနိုင်ပါဦးမလားလို့တွေးမိနေကြပါတယ်။နိုင်ရွက်လောက်အချိန်ကုန်ခံပြီးတော့သူတို့စောင့်ကြည့်ကြပါတယ်။ရေစင်ကိုမပြောနဲ့စမ်းပေါက်စမ်းချောင်းငါးလေးတကောင်ကိုတော့မတွေ့ရတော့ဘူး။တို့ကဖေးတမ်းမောင်ကဥညိုကိုခင်ဗျားမနေ့ကဒီနေရာမှာမြင်ခဲ့တယ်။ဒါပေမဲ့ချောင်းရီကလည်းဒီနေ့စီးနေတော့ဒီနေရာမှာရေစင်ကရှိချင်မှရှိတော့မှာ
ရေးစင်ချီယာဆိုတာရော။အော်ဟုတ်ကဲ့လာဝန်တော့မင်းကျွန်တော်ပြပါမယ်။စမ်းကြောင်းပေးမှရှိတယ်တဲခုံတောင်မြင်မော်ဆင်းသွားပြီးဦးညိုကရေးစင်ချီယာတွေကိုလမ်းညွှန်းထိုးပြပါတယ်။စင်စီယာဝန်နဲ့မန်နေဂျာနှစ်ယောက်ကတဲခုံတောင်ဆက်မှာထင်နေတဲ့ရေးစင်ချီယာဆိုသူများကိုတည်တည်ကြာကြာငုံကြည့်ပြီးလေ့လာပါတယ်။အရင်တစ်ခါဦးညိုပြောတယ်ကနန်းချီယာအနေနဲ့တော့လုံးဝမတူပေ။မချွန်ရသေးတဲ့ခဲတံထိတ်ဝါလောက်ရှိတဲ့ချီယာတွေကိုတဲခုံပေါ်မှာတည်တည်ကြာကြာမြင်နေကြရပါတယ်။ဒီလိုနဲ့သူတို့ဟာရေပြာချောင်းရဲ့အထက်အောက်တွေကိုတနအီလောက်ဆုံဆန်ရှာကြရင်ရေစီးအနည်းငယ်သာရှိတဲ့ရေအိမ်တစ်ခုနားကိုရောက်ခဲ့ပါတယ်။ထိုရေအိမ်ဘေးမှာရှိတဲ့တဲခုံမြေမော်ကိုဥညိုကငုံကြည့်ပြီးဒီတဲခုံတောင်မြေမော်မှာလည်းရေစင်ချေရာတွေပဲဝန်းတော့မင်း။ကျွန်တော်ငငယ်တော့အဖေနဲ့တွေ့ပူတဲ့ရေစင်အိမ်ကလည်းဒီရေအိမ်မျိုးပဲဗျာ။ဥညိုကစင်စရာဝန်နဲ့မန်နေဂျာနှစ်ယောက်မျက်နှာကိုမဝန်းမရဲကြည့်ပြီးပြောပါတယ်။ရေအိမ်ဟုဆိုပေမဲ့လည်းစမ်းရေဟာအလင်းမပြတ်စီးဆင်းနေတာမို့တစ်ပင်ကိုင်းခံရွက်လက်ရူးတံကြားကထိုးဖြာကြဆင်းနေတဲ့နေပြောင်များကြောင့်တန်လျက်ရေရိပ်များတဖိတ်ဖိတ်ထလိုနေပါတယ်။နေရောင်ကြောင့်ရေထဲမှာရောင်စုံတက်တက်နေလဲပေါက်နေပါတယ်။ဒါပေမဲ့စမ်းကြောင်းရေဟာကြည်လင်လွန်းလာမှုလူတရက်ကြော်ကြော်နဲ့တဲ့မြေပေါ်ကကြောက်တုံးကြောက်ခဲတွေကိုတောင်မြင်နေရပါတယ်။ထိုအခါမှာဆင်စရာဝန်နဲ့မန်နေဂျာနှစ်ယောက်တို့ဟာထိုရေအိမ်ဘေးမှာရှိတဲ့ကြောက်တုံးတွေပေါ်ကိုစီတက်ပြီးတော့ဝန်းလျားမှောက်လို့ရေထဲငုံကြည့်ကြပါတယ်။ထိုသူတို့ကြည့်နေကြစဉ်နိုင်ရွက်ပင်မကြာပဲကြောက်ကြူကြောက်ကြကထွက်လာကြမှမသိတဲ့ရေစင်းနှစ်ကောင်ဟာနေပြောင်များထိုးကြနေတဲ့ရေတဲကနေရောင်ကြီးတန်းထဲမှာကူးခတ်မြူးတူးနေကြတာကိုစတင်ပြီးတွေ့မြင်ရပါတယ်။မြင်ငါစကတော့ငါလားပစွန်လားကနန်းလားဟုထင်မိကြပေမဲ့တည်တည်ကြာကြာစူးစိုက်ကြည့်တဲ့အခါမှာတော့အကောင့်သေးငယ်တော့လဲကုန်းစင်များနဲ့တထေရတဲ့တူတဲ့ရေစင်းအထီးမှနှစ်ကောင်ကိုထင်ထင်ရှားရှားမြင်ရပါတယ်။ရေစင်းငယ်အထီးဟာဆွဲစုံစင်ပြောင်ဖြစ်တာမူမိကျစံလောက်ရှိတဲ့အဆွဲဖြူဖြူပူပူနှစ်ချောင်းကိုနေပြောက်ထူးကြနေတဲ့ရေထဲမှာဖွေးကနေလှစ်ကနေမြင်နေရပါတယ်။ရေစင်အထီးမှနှစ်ကောင်ကရေအောက်ရှိကြောက်ဆောင်ကြောက်တုံးပေါ်ကရေညှိရေမော်ပင်တွေကိုပြေးဆားလိုက်ရေစီးတဲ့ကူးခတ်လိုက်မျောစီးလိုက်နဲ့မြူးထူးနေကြပါတယ်။ရေထဲရှိရေစင်ကိုမန်နေဂျာနှစ်ယောက်ကလက်ထဲပါလာတဲ့ပွိုင်တူးတူးတနက်နဲ့ဘလို့မှပြစ်ဖန်မရနိုင်တာမို့ဥညိုအားကွန်နှစ်ပြစ်ဖန်ခိုင်းပါတယ်။ရေစင်ကိုကွန်နှစ်ပြစ်ခိုင်းရင်အရှင်ရနိုင်တာမို့ဆင်ဆရာဝန်ဥကျော်တောင်းကပါဥညိုကိုကူညီပါတယ်။ဒါပေမဲ့ကွန်ကိုယုတ်လိုက်တဲ့အခါရေစင်းနှစ်ကောင်ဟာတကောင်မှကွန်နဲ့ပါမလာပြီ။ရေထဲကကြောက်ဆောင်ကြောက်တုံးတွေကလည်းရှိနေတော့ကွန်အောက်ခြေဟာကြောက်ဆွန်းနဲ့ညီပြီးထိုကြောက်ဆွန်းနဲ့ညီတော့နေရာကပင်ထွက်ပြေးသွားကြပုံရပါတယ်။ဥညုံနဲ့စင်စရာမန်နေဂျာတို့ကထိုရေအိုင်ထဲကို၄-၅ချိန်ထိကွန်နဲ့ပြစ်ဖန်ရှာကြပေမဲ့ရေစင်းနှစ်ကောင်ဟာဘဲကြောက်ကြူကြောက်ကြားဝင်ပုန်းနေကြတယ်မသိ။နောက်ပိုင်းမှာတော့အရေးအယောင်များကိုပင်မမြင်ရတော့ပြီ။သူတို့ကွန်ပြစ်ရှာကြတာမို့ရေကလည်းနောက်ကျသွားတော့မွန်ဆောင်ကြည့်တော့မှရေစင်ကိုအကောင့်ထဲမြင်ခဲ့ကြလှက်ဖမ်းမမိပဲလက်လျှော့ပြန်ခဲ့ကြရပါတယ်။အပြန်လမ်းမှာစင်စရာဝန်ဦးကျော်တောင်းကဒီရေစင်နှစ်ကောင်တငယ်ချင်းတို့တနက်နဲ့အသေးမပြစ်ဖန်ကြပါနဲ့ဦး။ရေစင်မျိုးဆက်မတုံသွားအောင်မွေးမြူထားရေးအတွက်ရေစင်အိမ်ကိုခြံကတိုင်းကခတ်ပြီးဖို့ကြောက်ဘလူးကြီးစီကျုပ်အစီရင်ခံစာတင်ကြည့်ခြင်းသေးတယ်။တငယ်ချင်းတို့ရောဘလို့သဘောရလဲ။ဟာသိကောင်းတဲ့ကြံမယ်။သူရှိရအင်ဂျင်စုံစပွဲကြီးနဲ့အပေါက်ခံနိုင်ရတယ်ထင်တယ်။စမ်းကြည့်လိုက်ပါလေ။ဖေးတမ်းမောင်ရဲ့စကားကိုဥကျော်တောင်းကသဘောပေါက်သွားပြီးနှုတ်ဆက်သွားပါတယ်။ဒီအချိန်မှာဥညိုကဒီကောင်လေးဒီရေအိုင်နဲ့အမှန်ရှိနေပြီမှာတော့ညကျရင်ဒီရေအိုင်သားကတဲတောင်ပေါ်မူချတက်လာမှာပဲ။ဒီတော့ညကျရင်ကျွန်တော်တို့ဒီတဲတောင်မြေပေါ်လာပြီးစောင့်ပစ်ကြရင်ရမယ်လို့ထင်နေဗျ။ထို့သူဥညိုကအကြံပေးပါတယ်။ထို့အကြံဟာဖြစ်နိုင်ခြင်းရှိတာမို့အားလုံးသဘောတူလိုက်ကြပြီးညနေထမင်းစားပြီးတာနဲ့တပြိုင်နက်ပဲ။ရေစင်ပြပန်းရန်ရေပြာချောင်းရှိရေစင်အိမ်ကိုတိတ်တဆိတ်ထွက်လာကြရပြန်ပါတယ်။လာဇန်12ရက်လာဟာမမောင်ငယ်ကပင်တောင်တန်းများပေါ်ကြော်ပြီးရောက်နှင်နေပြီဖြစ်ပါတယ်။ထွန်းပါတာရတဲ့လိုင်းအောင်အောင်မှာရေစင်အိမ်ဘေးနားရှိတောင်ပြင်တစ်ခုလုံးဖွေးဖွေးထလာပါတယ်။ရေစင်ဖန်းစည်းရေးအဖွဲ့ကထိုအချိန်မှာတယောက်နဲ့တယောက်လုံးဝစကားမပြောကြတော့ဘဲတဲတောင်အစရှိကြောက်ဆောင်ကြီးတစ်ခုပေါ်ကသာငြိမ်သက်တိတ်ဆိတ်စွာစောင့်နေကြပါတယ်။လာဝန်ထန်တပြားလောက်အရောက်မှာတော့တောင်မြင်ပေါ်လိုက်အောင်ကလည်းဖွေးနေအောင်ထိုးကြနေပါပြီ။ရေစင်းနှစ်ကောင်ဟာသူတို့ထင်သားသလိုပဲတကောင်နဲ့တကောင်ဆော့ပြေးမြူထူပြီးတောင်မြင်ပေါ်ပြေးတက်လာကြပါတယ်။ရေထဲနိုင်တာလှင်မြန်နေလို့ထင်ခဲ့တဲ့ရေစင်းနှစ်ကောင်ဟာတောင်ပြင်မှာပြေးဆော့နေကြတာကလည်းအလွန်ပဲလှင်မြန်လွန်းလှပါတယ်။အမှတ်တမဲ့ဆိုရင်ကျွတ်နှစ်ကောင်ပြေးဆော့နေသလားလို့ထင်စရာတောင်ဖြစ်ပါတယ်။ရေစင်းလေးနှစ်ကောင်အပျော်ကြီးပျော်မြူးနေချိန်မှာတောင်မြင်ကတဲမှုန်တဲဝင်းတွေကထောင်းထောင်းထလွင့်စင်နေပါတယ်။ပေးသားမောင်တို့အဖွဲ့ရောက်နေကြတဲ့နေရာကလူတရက်နိဗာခံမြင့်နဲ့ကြောက်ဆောင်တစ်ခုဖြစ်တာမို့တောင်ပြင်မှာပြေးဆော့နေကြတဲ့ရေစင်းနှစ်ကောင်ကိုအပေါ်စည်းကနေတည်တည်ချာချာမြင်ရပါတယ်။
ဖေးတန်းပေါင်နဲ့စောထည်ဤတို့ဟာရေစင်ကိုပြဖမ်းရန်အသင့်ချိန်ရွယ်ထားကြပြီဖြစ်ပေမဲ့ရုတ်တရက်တော့ရေစင်နှကောင်စော်ကစားနေကြတာဟာအလွန်ကြည့်ကောင်းပြီးအိမ်မွေးတရိတ်ဆန်လိုချစ်စရာလေးတွေဖြစ်နေတာမို့မြင်သက်ငေးမောနေကြပါတယ်ဒီလိုကြည်ကောင်းကောင်းနဲ့အချိန်ဘလောက်ကြာကြာငေးကြည့်နေသည်မသိဥညိုကသတိပေးလိုက်တော့မှဖေးတန်းပေါင်နဲ့စောထည်ဤတို့ဟာသူတို့ရေစင်ပြည့်ရန်လာကြတာကိုသတိရသွားကြသလိုရေစင်နှကောင်ပြေးလာရပန်းပြောင်းကိုချိန်လိုက်ကြပါတယ်ရေစင်နှကောင်ဟာပြေးရင်လွှားရင်မြူးထူးပြော်ပိုင်းရင်ကနေသူတို့အနာကိုတပတ်ပြန်ရောက်လာပါတယ်ဒီအခါတော့ဖေးတန်းပေါင်နဲ့စောထည်ဤတို့ကကြိုတင်စီစဉ်ထားကြတဲ့အတိုင်းပဲရှေ့ကရေစင်ကိုစောထည်ဤကပြစ်ပြီးတော့နောက်ကရေစင်ကိုဖေးတန်းပေါင်ကပြိုင်သူပြစ်ချလိုက်ကြပါတယ်ရေစင်နှကောင်ပြေးလွှားစောက်ကစားနေကြတာဟာ15မိနစ်ခန့်လောက်ရှိတော့နှကောင်စလုံးမောဟိုက်ပြီးတိတ်မပြေးနိုင်ကြတော့ပြီဒါပေမဲ့ရှေ့ကပြေးလာတဲ့ရေစင်မကိုပြစ်လိုက်တဲ့စောထည်ဤရဲ့ကြည်ကလွဲချော်သွားပြီးတော့နောက်လိုက်လာတဲ့ရေစင်ထီးကိုပြစ်လိုက်တယ်ဖေးတမ်းမောင်ရဲ့ကိုလုံးကြီးကတော့ရေစင်ထီးကိုနှလုံးသုံးလုံးထိပြီးတောင်မြေပေါ်မှာလဲကျကြံခဲ့ပါတယ်။ရေစင်မကတော့ရေထဲကိုချက်ချင်းဆင်းပြေးသွားပါတယ်။ဟေးရေစင်မျက်နှာစာတက်ကူတော့ဖွင့်လိုက်ပြီ။ဖေးတမ်းမောင်ကချက်ချင်းပဲကြောက်ဆောင်ဘကခုန်ဆင်းသွားပြီးတော့တောင်မြေမှာဆန့်ငင်ဆန့်ငင်ဖြစ်နေတဲ့ရေစင်ကိုဖမ်းဆုပ်ရန်လှုပ်လိုက်တဲ့အခါမှာစင်ကောင်းဥညိုကကမန်းကရန်အော်ဟေးသတိပေးလိုက်ရပါတယ်။ဝန်တော်မင်းရေစင်ကိုမကင်နဲ့ဗျမကင်နဲ့ဦးအစိတ်သိပ်ပြင်းနေအစွဲနဲ့ထိမိသွားရင်ဆေးမမီဘူးချက်ချင်းတည်ပါနော်သူ့စကားကြောင့်ဖေးတန်းမောင်လက်တွန့်နေချိန်မှာဥညိုဟာအသင်ပါလာတဲ့ကွန်နဲ့ရေစင်ကိုပြစ်အုပ်ထားလိုက်ပါတယ်ထို့အချိန်မှာပဲရေစင်သားကိုစင်စရာဝန်နဲ့စောထည်ဤလူကပါပြေးရောက်လာကြပြီးတော့ဖေးတန်းမောင်ကကဲတငယ်ချင်းတို့တောင်ဝန်တော့ကြည့်ပြီစင်စရာဝန်ကတော့ခမည်းတော်ဝန်ရေစင်ဆိုတာအရှိဘလောက်အထဲကအသေးကြောက်ကက်ဘလို့ဦးသိန်းဦးမကပင်နခွေအစွဲနဲ့ဟိုရင်းကအရှိဘလောက်လုံးပတ်ဘလောက်ဆိုတာဒီခင်ဗျားပါတာခင်ဗျားတိုင်းတာပြီးကြောက်ဘလူးကြီးစီကိုအစီရင်ခံတင်ပြီးတော့ဒီလိုပြောပြီးတော့အောင်မြင်ချင်းအထိမ့်မတ်နဲ့ဖေးတမ်းမောင်ကစောထည်ကြီးပေါ်ခုံတက်လိုက်ပါတယ်ရေစင်စာမျက်နှာတက်ကိုဒီနေ့ဒီချိန်ကစပြီးစင်သမားအလုံးအတွက်ဖွင့်လိုက်ပြီးပြောဖေးတမ်းမောင်ကထူထူအော်ပြန်ပါတယ်သူ့ရဲ့အော်တန်ကရေပြာချောင်းတစ်လျှောက်လုံးစူညံသွားပြီးတော့ဒီလိုပဲတောင်အောင်မြောက်အောင်နဲ့စောထည်ကြီးကိုမြင်းလုံစီပြီးတောင်ပြင်ပေါ်မှာခုံပေါက်အော်ဟစ်နေပါတယ်အားပေးနာဆင်ခဲ့ကြတယ်ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ